Okay, now we live on Facebook live with Naru, Baru, and live on recording. Okay, okay, okay. So, no, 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 Ya habla. No, le iba a hacer la ya, ya. Lo único que decía. Ok, ya, okay, ya. Yeah, yeah. ပြီးခဲ့တဲ့အဲပြီးခဲ့တဲ့သမနေ့ရမနေ့ရခင်မဟုတ်တယ်မနေ့ရတော့ညွန့်သိတင်ပြသွားတာဒီရန်ကောင်းပါတယ်စလိုက်လေးတွေလဲကောင်းတယ်အဲစလိုက်လေးတွေကိုFacebook တင်ရမယ်ကျွန်တော်တင်ထားရမယ်နော်ဒါပြန်တော့အချိန်မီးပြန်ပြီးလေ့လာအောင်ပြန်သုံးတောင်းအောင်မယ်ပြောပြီးပြီးတော့နားထောင်ပြီးပြီးတော့မဟုတ်ဘူးနော်ညွန့်သိ လက်ရှိကျွန်တော်တို့ဘယ်လိုအရာနော်လက်ရှိကျွန်တော်တို့ဘယ်လိုပုံစံနဲ့ဘယ်လိုပုံစံနဲ့တရားအထုတ်သွားမလဲဘယ်လိုပုံစံနဲ့နေထိုင်သွားမလဲဒါတွေကရီဗျူးခေါ်တာသုံးသပ်သွားမှာနော်တရားဟောဒီပါဠိတော်တွေဆရာတော်တွေဟောတာကြီးကြည့်ပြီးလို့ရှိရင်ကိုယ်တွေနဲ့ဘယ်ဟာနဲ့ရှင်ပြင်မလဲဒါတွေကိုရွေးချယ်တတ်အောင်လို့ ဒီမှာပြောပြပေးနေတာဖြစ်တယ်နော်ဘာမှညာမှမသိပဲနဲ့အားထုတ်နေတာမျိုးမဖြစ်စေချင်ဘူးအဲ့ဘာမှညာမှမသိတာကတော်တော်ဆိုးတယ်နော်အချိန်ကုန်တယ်ဘာမှလည်းမသိဘူးအဲ့ဒါဆိုတာနားနေချော်သွားတတ်တယ်ချော်လို့လည်းချော်မှမသိဘူးတဲလို့လည်းတဲမှမသိဘူးအဲ့ဒါချော်တာတွေတဲတာတွေသိအောင်ဘယ်လိုလုပ်မလဲဒါကြောင့်မို့ စာရိဖခိုင်းကစာရိထဲမှာအမှန်ဆုံးစာကစထသံဃာယနာတင်တာလဲစာအမှန်ဆုံးဟုတ်လားဒါတွေကိုစင်ပွားစင်ပွားဟောတဲ့တရားတွေလေမှန်နေမှန်နေဆိုပေမဲ့ခုနပြောတကယ်ကိုပရိယတိကြွကျင်တဲ့သူတွေပฏิပတ်တိကြွကျင်တဲ့သူတွေကခန္ဓာညာရောအဓိပ္ပာယ်ဝင်ဆိုပြီးတော့ပြောတာတွေကရာခိုင်နှုန်းပုံများများမှန်တာပေါ့အဲ့လိုမဟုတ်ဘဲနဲ့ လူရဆွဲပြောတဲ့သူတွေကရာခိုင်နှုန်းမှန်မှန်နဲ့ရာခိုင်နှုန်းနေတာပေါ့နော်အဲ့လိုပဲတရားအထုတ်တာလဲအဲ့လိုပဲစနစ်တကျနဲ့တရားဟောတဲ့အတိုင်းကိုစနစ်ကျအထုတ်ပြီးကလမ်းမှန်ဖို့များတာပေါ့နော်ဒါကတော့မဟုတ်ဘဲနဲ့ဂျာဘူးနာဝနဲ့လုပ်တဲ့အခါကျတော့လမ်းချွန်တဲ့ပြီးမဲ့လူမရှိရင်ဒုက္ခရောက်တာပေါ့အဲ့ဒါဆိုတာရှိသေးတယ် ကိုပြောချင်တာပြောကိုလုံးချင်တာလုပ်ပြီးတော့ဘုရားဟောတာပါဆိုပြီးတော့ဘုရားကိုရှေ့ကကောင်းစဉ်တက်လိုက်တာပို့ဆိုးတယ်ဟာအဲ့ဒါအကူမဟုတ်ဘူးဘုရားလက်ထက်မှာတွေပါဘုရားတတ်တော်ထင်ရှားရှိတဲ့အခါမှာကိုကအဲ့တိုင်းပဲအကျိုးတော်ဒီဝါရရှိတဲ့သူတွေဟာလားဘုရားကိုလာလာမေးကြတယ်ဂေါရမဘုရားဘုရားနာမယ ဂေါရမဘုရားလို့ခေါ်တယ်။ဒါလည်းပြောပြအောင်ပါ။ဘုဒ္ဓတာဝင်နော်။ပါလဲဆိုတော့ဖျားရဲ့လူနာမယ်။ဟဲ့နော်လို့လည်းပြောရင်လူနာမယ်အတိတ်တတ်တာ။တိတ်တတ်တာဆိုတာဟာလား။လုံးစုံသောစံသားတွေပြည့်စုံခြင်းပေါ့။ဒါနည်းနည်းလေးဘုဒ္ဓတာဝင်။ဖျားအောင်တိတ်တတ်တာမွေးတဲ့အချိန်ကနော်။မေတော်မာယ 59နှစ် တချို့50နှစ်လောက်ရတယ်50နှစ်နော်တော်တော်များများ60နားနေလောက်กว่าတယ်နော်နားနေလောက်กว่าဆိုလိုတာတဲ့60ရောက်နေပြီဒီပင်ကြီးကသူ့ဖိနှောင်းရိုက်ရအောင်စက်ခါမလို့မရှိဘူးတာတိတ်လိုချင်တယ်အဲ့ချိန်မှာမေတော်မာယဝန်ကြတဲ့သူစင်ပြီးတော့ဤဝင်လာတော့အိမ်မက်တဲ့ကချင်းအစပြီးတော့
ထိုဒေါရနာမင်းကြီးကตาอยู่อยู่นี่ล่ะตะเกเรแล้วมวยตาเลยมวยเด้หละลักษณะจายนี่พัดไล่แต่คาจะแล้วสัจจะโหรีพิงพิจิญพิมพ์มั้ยพยาพิจิญพิมพ์มั้ยเออดาริอารมณ์ตีไปอ่ะเนาะพยากะตะ35เนี่ยมาพยาဖြစ်တယ်ไก่ตินโตรระมินีอ่ะตะ65เนี่ยจริงเลยหละ तू 60มามวยอ่ะดิဘုရားကတော့ထွက်သွားတာ6နှစ်ဘုရားဖြစ်ပြီလို့သူသတင်းကြတယ်ဒါပေမဲ့မတွေ့ရသေးဘူးပြန်လည်းမလာဘူးနောက်တစ်နှစ်နေတော့မှဘုရားရှိကိုဘုရားအပင်လွတ်လိုက်ပြီအကုန်လုံးဘုန်းကြီးဘွယ်ကုန်တယ်ဒါနဘောင်ဝင်ကုန်တယ်အဲတော့မှကာလူတရဲ့အမတ်ကြီးကိုလွတ်ကာလူတရဲ့အမတ်ကြီးကသွားလျှောက်တင်နော်သွားလျှောက်တင်ပြီးတော့ပြန်ပင့်လာတဲ့အခါမှာဘုရားကြွလာတယ်ဆိုတော့ဘုရားအတွက်နေရာထိုင်ခင်းနန်းဆောင်ပေါ့နော်ဆက်ကနနစောက်ပြီးထားတာပေါ့ဘုရားလာမစို့ตาလည်းဖြစ်ဘုရားလည်းဖြစ်ဆိုတော့ဒုရဒနာမင်းကြီးဝန်တာအားနဲ့ဘုရားနာတော့စောက်ပြီးထားတာခဲ့ဘုရားရောက်လာတယ်နောက်တော့ပါတန်ခါပါ2000လို့ဖားတယ်ဒါပေတော့အများကြီးပေါ့တန်ခါတွေအများကြီးနဲ့ကြွလာတယ်ဘုရားညာဟုတ်ပြီးသားရဲ့နေရာမှာဂျိန်းနေမနေ့ကျတော့ဘုရားသပိတ်ဆွဲပြီးတော့ဆုံးခံထွက်တယ်။နာဘုရင်ကြီးကသူ့သားဘုရားကိုမနေ့ကျဆုံးကပ်ဖို့စပယ်ရှယ်ဟင်းနေချက်ထားတယ်။နော်ရံပွဲပေါင်း900 1000လောက်ရှိမှာပေါ့ချက်တယ်။မနေ့ကျဟာလာစာတောက်ခမ်းမကြီးမှာစပ်ပြင်ဆင်လာတာပေါ့ဘုရားနဲ့တန်ခါတော့နောက်တော့ပါပါလေးဆွမ်းလာစားဖို့တပည့်ကြီးတရှောက်ကြီးတော့ခေါ်ကြီးတပည့်တွေခိုင်းတဲ့ခါမှာမတွေ့ဘူးဘုရားရွာရရောက်နေနော်တပည့်တလုံးနဲ့ဆွမ်းမှာတပည့်လည်းမပါဘူးအားဒီလိုပဲရှင်သားတော့တပည့်တလုံးနဲ့ဆွမ်းမှာထွက်ပြီးတော့နော်အိမ်စဉ်ရှိမှရှောက်ကြည့်ပြီးတော့ဒီတယ်တုတ်တော်ကမင်းကြီးအတော်ကိုစိတ်ချမ်းသာဖြစ်တာပေါ့တော်စိတ်ကြမ်းတာဖြစ်တဲ့အခါကျတော့သွားလိုက်ခေါ်လို့လည်းမဖြစ်စောင့်နေတာပေါ့နေရာပြန်ကြွာလာသူတို့ပြေးထားတဲ့ဘုရားကိုပြေးထားတဲ့အဆောင်မှာဘုရားဆုံးဖုံးဆုံးဖုံးပြီးတော့ဘီရင်းကြီးလည်းမကြွာလာဘူးတော့တည်းကဘီရင်းကတော့တွေ့အပူပါတွေ့ချင်းပါလို့ဆိုရှင်ဘုရားဟလာဒီမှာရှင်ဘုရားကိုစားဖို့အရှာပဲဟင်းနေပွဲပေါက်များစွာချက်ပြုတ်ထားတဲ့ဥစ္စာနော်ဘာဖြစ်လို့သူများအရှင်ရှောက်တောင်းတာရှောက်ပြီးတော့ဒီလိုလောက်ရတာလဲနော်တပည့်တော်တို့နော်တာကီဝင်မင်းမျိုးတွေမှာဒီလိုမျိုးအကျင့်မရှိဘူးနော်ဒီမှာကြာကြာနုနာထဲတန်းကြာကြာစားဖို့လုပ်ထားတာပဲစသဖြင့်ဒါလူတွေနားလည်လည်အောင်ပြောတာပေါ့နော်ညာဘာပြောပြောလဲဆိုတော့ငါဘင်းတောင်းမဟုတ်ဘူးဟုတ်တော့ဘူး I am not your son I am not the king နာရှိရှိဖျားရှင်ကြီးရဲ့လမ်းတိုင်းမသွားတာအဲ့တော့ဘာလို့ရှိရှိဖျားရှင်ကြီးလာနေဒီလိုပဲဆုံးခံကြရတယ်အင်စင်ရက်ကစသဖြင့်ဆုံးခံခြင်းအကျိုးကိုပြောတော့မှဘင်းကြီးကတောတာပန်တည်သွားတယ်နော်တောတာပန်တည်သွားတယ်အဲ့ချိန်မှာရတော်ရအဆောင်ကိုဘုရားကြွတယ်နော်ရတော်ရနဲ့တွေ့တယ်ငိုကြွေးတယ်နော်ပြီးတော့ပြန်ကြွသွားတယ်ရတော်ရသားတော်မောင်ရာဟုလာကိုသားတော်ခုနှစ်နှစ်ရှိပြီဘုရားတော်ထွက်တာ6နှစ်ဘုရားဖြစ်ပြီးသူမှနေတာတစ်နှစ်ခုနှစ်နှစ်ခုနှစ်သားလေးကိုအမွေတောင်းခိုင်းတယ်ဒါလေးအလုံးတည်ကြပါတယ်နော်ဘုရားတခါတည်းကိုယ်ယူပြီးလိုက်တယ်တဲ့ဒီမှာတုတ်တော်ရမင်းကြီးကဘာပြောလဲဆိုတော့တဲ့ဘုရားတိတ်တတမင်းသားနော်တိတ်တတဂေါတမဂေါတမဆိုတာသူကအမျိုးနဲ့နာမည်သူကဂေါတမဆိုတာအမျိုးနော်သူတို့အမျိုးသူတို့အမျိုးတွေကဘာမှမြင်ရလဲဆိုနော်ဘယင်လို့တဲ့အမျိုးထက်ထန်ကြကြနေတယ်အမျိုးမျိုးချင်းမဲ့အိမ်တော်ပြူတယ်ရတော်တွေကလည်းအမျိုးပဲမောင်နှမတော်ပဲနော်မျိုးမျိုးချင်းအိမ်တော်ပြူတယ်ဟောဖះကတိတ်တတမင်းသားကဗုဒ္ဓဖြစ်သွားတယ်ဗုဒ္ဓသာဖျားဖြစ်သွားတယ်ဆိုတော့เนาะဗ
ဗုဒ္ဓဆိုတဲ့စကားလုံးကဖျားဖြစ်သွားတယ်ဒါကြောင့်မို့သူကဂေါရမအနုရလောက်ကြောင့်ဂေါရမဗုဒ္ဓလို့ခေါ်တယ်အဲဒါတွေကိုကျွန်တော်ဗမာပြန်တရိပ်ပြန်လိုက်တော့ဂေါရမမြတ်စွာဘုရားပေါ့ဒါဂေါရမမြတ်စွာဘုရားဂေါရမအနုရဖြစ်လာတော့မြတ်စွာဘုရားမှာနော်ဂေါရမဆိုတာဘုရားရဲ့နာမည်မဟုတ်ဘူးအမျိုးနွယ်ရဲ့နာမည်ဘုရားရဲ့နာမည်ကဗုဒ္ဓပဲနော်ဗုဒ္ဓအဲဂေါရမဗုဒ္ဓပေါ့ဒါလေးတွေကဲအဲ့တော့ခုနကပြောတယ်ဂေါရမဗုဒ္ဓခုနကလည်းပြန်ပြောမယ်နော်ဘုရားရှင်လက်ထက်ထဲမှာဘုရားကနော်ဒီဝါဒတွေအတော်ကိုပြင်းထန်တဲ့အဆွန်းရောက်တဲ့လူဒန်းစားတွေကြားထဲမှာနေရဘုရားတက်ကြွေတက်ကြမင်းမင်းတွေမင်းမျိုးမင်းတွေဆိုတော့မျိုးဇာတိဂုံမာတွေတက်နေတဲ့သူတွေဘုရားကပုံနာတွေဟာငါတို့ကပညာတတ်ဗမာနာတွေဟာလားဒီခက်ခဲနေနေတဲ့ပညာတွေငါတို့ကတတ်တာဒီဇမနာဆိုတာကဘုရားတိုက်ပြီးဝင်နေတဲ့ပုံတော့သူကသူမြင်တယ်လို့ထင်တယ်။အဲဆိုသူကပို့ပြီးတော့တုပ်ကိုသူမြင်တယ်လို့ယူဆတာတော့သူကဘုရားလောင်းသူတို့ကိုယ်နဲ့ကဘုရားလောင်းနေ။အားအဲ့တော့တာကီဝင်မျိုးမျိုးရဘုရားဖြစ်တဲ့ဆိုတော့ရှင်ရှင်ပြန်လက်မခံဘူးမြုံကြီးဘူး။သူတို့သာလင်ဖြစ်ရမှာဇမနာတွေကအဲ့တော့ဇမနာဆိုတဲ့သူတွေကအယူဝါဒအမတန်အစွဲကြီးဝါရကြီးအတ္တကြီးတဲ့သူတွေအဲ့တော့ဘုရားကတာကီဝင်မျိုးမျိုးကဘုရားဖြစ်တယ်ဆိုတော့ဘုရားကိုလာလာပြီးတော့ပြဿနာလာရှာကြအဲ့ဒီမနာတွေကသူတို့ဝေဒချာနေသောအာဂုံဆောင်နေတယ်တန်တိတနာနဲ့ယွတ်နိုင်တယ်စသဖြင့်သူတို့ကသူတို့အထက်တန်းနေပေါ့လေနေတယ်ဒီဘက်ကတာကီဝင်ဆောင်မင်းမျိုးမင်းမျိုးကသူတို့လောက်စားမတောက်လို့သူကထင်တာအဲ့လာလာပြီးတော့ကတနာလာလာမီးတယ်လာလာမီးတယ်ဘုရားကဘုရားသာသနာကိုထူထောင်တဲ့အခါမှာအဲ့သူ့လာပြီးတော့ဝါရပြိုင်တဲ့သူတွေကတနာမီးတဲ့သူတွေပညာလာဆန်းတဲ့သူတွေကိုနော်ဉာဏ်ပွင့်အောင်ဟောပြောနိုင်စီယုံနိုင်လို့သာလဲဘုရားသာသနာတည်ခဲ့တာဖြစ်တယ်နော်အဲ့ဒီမှာအဲ့ကုနာဗြမနာတွေကဘုရားဟောတဲ့စကားလုံးတွေသူကကြားတယ်တဆင်ကြားပေါ့အဲဒါမှမဟုတ်တချို့လည်းလာနားထောင်တယ်ဒါလည်းလို့ဟောတယ်သူတို့ချင်းချင်းပြန်တိုင်းမင်းတယ်ပြန်တိုင်းမင်းလို့ရှိရင်ဘုရားလာပြဿနာလာရှာတယ်ဘုရားဒီလိုဟောတာလားဘလိုမဟုတ်လားဒီလိုမဟုတ်ဘူးလားစသဖြင့်အများကြီးတော့ဒါကအသေးစိတ်ပြောတော့တုတ်တယ်အများကြီးပဲရှိတယ်ဆိုလိုတာကဘုရားလက်ထက်မှာကိုနိုင်ကိုကအဲ့အယူဝါဒအစွဲကြီးတဲ့သူတွေကဘုရားဟောတဲ့စကားလုံးတွေကိုသူတို့ကသူတို့ဘာသာသူတို့အတိပဲကောက်ချင်းတယ်လို့ကောက်ပြီးတော့အဲဒါပြောချင်တာဒါအဓိကပြောချင်တာဒါနော်သူတို့ဘာသာသူတို့အတိပဲကောက်ချင်းတယ်လို့ကောက်ပြီးတော့ဘုရားဟောလိုက်ပြဿနာလာရှာဂေါရမဗုဒ္ဓဂေါရမဗုဒ္ဓဒီလိုပြောတယ်ဟိုလူကြတော့ဒီလိုပြောတယ်ဒီလူကြတော့ဒီလိုပြောတယ်ဒါသူဒီလိုမဟုတ်ဘူးလားဟိုလိုမဟုတ်ဘူးလားအစသဖြင့်အဲဘုရားဟောမယ်အာစိတ်တာလည်းအမှုရှိတယ်နော်စိတ်တာလည်းအမှုရှိတယ်လောကကြီးကိုစိတ်ကဆောင်တယ်အဲဒါတို့တို့ဆိုအဓိပ္ပာယ်ကောက်တယ်စိတ်တာလည်းအမှုရှိတယ်ဒါပြင်ကာယကံနဲ့ဝစီကံကလှုပ်ချင်လို့လှုပ်လို့ရတယ်စသဖြင့်တို့ကောက်တာကျွန်တော်တို့တို့လည်းပြောတာဟုတ်အာစိတ်တာရှင်စောဘုရားဟောဘုရားစိတ်တာရှင်စောလို့မဟောခဲ့ဘူးနော်အဲ့လိုမျိုးဘုရားပြဿနာလာရှာကြဘုရားဒီလိုဟောတယ်အမှဘုရားဟောတာကိုသူကအတိပဲမကောက်တတ်ဘူးသူတို့ကောက်ချင်းလို့ကောက်ပြီးတော့လာလာပြီးတော့မေးကြမြန်းကြအဲအခုခေတ်မှာတော့ဘုရားလည်းမရှိတော့ဘုရားဟောစာတွေပဲရှိနော်ဘုရားဟောတရားတွေကိုသူစုံလေးသာဖတ်တယ်ကောက်ချင်းလို့ကောက်ပြီးတော့လောလောဆယ်တော့ဘုရားမရှိတော့ဘုရားတော့ဘုရားပြဿနာတော့မရှာတော့အချင်းချင်းပြဿနာရှာကြတယ်။လာကြတဲ့ခါမှာပြောတဲ့ခါမှာဘုရားဟောတာဒီလိုဘုမသူတင်ရသူပြောတာဘုရားဟောတာလို့ထားလို့ရခစ်ကြီးရောက်လာတယ်အချင်းချင်းတကူရောက်နေတယ်လူတိုင်းတော့မဆိုလို့ပါဘူးများသောအားဖြင့်နော်အဲ့တော့ကျွန်တော်တို့လည်းဘုရားဟောတာကိုတည်တည်ချာချာနားမလဲလူလည်းနားမလဲကိုလည်းနားမလဲအဲ့တော့လူကနေသူပြောချင်တာကိုပြောတယ်ဘုရားကဒီလိုဟောခဲ့တယ်ဒါမျိုးလေးတွေကိုတတိထားတတ်ဖို့လိုတယ်ဒါကြောင့်
ဘုရားဒီလိုဟောခဲ့တယ်ဆိုရင်ဘယ်ဘိဒကမှာလဲဘယ်တုတ်တံမှာလဲဘယ်လိုဟောတာလဲအဲ့ခေါ်တဲ့အတိတ်ကဘယ်လိုရှိတာလဲအဲ့လောက်ထိကိုလေးလာဖို့လိုတယ်အားကြောင့်ကျွန်တော်ကတကယ်ဆရာတော်ကြီးတွေဟောတဲ့တရားတွေနားသိခြင်းတယ်ဥမာမာစီဆရာတော်ဒါပုဂ္ဂိုလ်ဆိုရင်ကျွန်တော်ပြောတာမဟုတ်ဘူးနော်ပါရုပ်ဆရာတော်စသဖြင့်လက်ရှိပေါ့နော်လက်ရှိနားတဲ့ဥမာလေဒီဆရာတော်မကုဆရာဘုရားတော်ပါဠိတော်ကြီးဓာတ်ရိုက်ကိုကျွန်တော်တို့နားလည်အောင်ပြောပေးနေတယ်နားလည်အောင်ပြောပေးနေတယ်ကျွန်တော်တို့ကိုယ်ပွဲစီကပ်ဖို့ကအဲ့လိုသွားရမယ်နော်ဟိုဘုရားဟောတာဟုတ်တလားမဟုတ်တလားလဲမသိပြောခြင်းသူတို့ပြောတယ်ယူခြင်းသူတို့ယူပြီးတော့ဘုရားဟောလို့ခေါင်းစဉ်တက်တာကိုကျွန်တော်တို့ကလည်းတော့ကဟာဟုတ်မှာပါဟုတ်မှာပါကိုကသူ့လောင်းမှမတက်တာဘုရားဟောတာဟုတ်မှာပါလို့ကျွန်တော်တို့ကဟိုစူးစမ်းစင်ကြင်ချင်းမရှိလေးလာချင်းမရှိမနဲ့လိုက်မယ်ဆိုရင်လမ်းချောဖို့များတယ်ဒါကြောင့်မို့ပါဠိဖတ်ဖို့ကျွန်တော်ကကြံပေးတယ်အခုဆိုရင်3ချိန်စာဖတ်ကြပြီးပြီနော်အဲတော့ညွန့်သိန်းတို့ဖတ်တာကောင်းတယ်ဟိုရှိရလဲဒေါက်တာရေနိုင်လူရှိရတော့ရှင်းလဲဝင်အားလုံးကောင်းကြတယ်နောက်လူတွေလည်းဖတ်ကြပါပြောကြပါမဖတ်တတ်ရင်ကျွန်တော်တို့တော်နားလည်သလောက်ပေါ့လေကြပေးမယ်ကျွန်တော်နဲ့ဖတ်တတ်တဲ့လူတွေလည်းအများကြီးရှိမယ်အခြားဆရာတော်တွေလည်းကျွန်တော်တို့ကလေ့လာရမယ်ဘာလို့ဆရာတော်တွေစီးတဲ့စောင့်တွေဦးစားပေးဖတ်ပါလမ်းမှားမရောက်စေချင်လို့အဓိကတော့နော်ဒါမှမဟုတ်မာသရီတဏ္ဍတုတ်တော်ကြီးကိုသင်ပေးတယ်ဆိုတာကမျှဝေပေးတာလည်းဒီတပိတ်ပဲဒီအဓိပ္ပာယ်ပဲတတိပဌာနာတို့တို့မှာဒီလိုဟောတယ်ဒီလိုကျင့်ရတယ်ဆိုခြင်းအဖြစ်ကျွန်တော်တို့ဘယ်လိုကျင့်သွားရင်ကောင်းမလဲဆိုတာလေးဒီဟာအပြေပေါ်လာလိမ့်မယ်ကဲကာယ ानु ပဒနာမနေ့ဟိုပြီးခဲ့တဲ့ဘက်ကပြီးခဲ့ပြီပြီးခဲ့တယ်ဆိုတော့ပြည့်စုံတယ်လို့မဆိုဘူးနော်ပြီးရဆိုတာပုံကြမ်းလေးတစ်ခုတော့ပဲပြီးသွားတာဘာလို့တည်နေလဲကာယ ानु ပဒနာတတိပဌာနာတမထတည်တံလို့လို့ရတယ်တမထယန္တိကတမထနဲ့ဝိပဒနာကုလို့ရတယ်သမထပုပ္ပိကမဝိပဿနာယာနိကဝိပဿနာဓာတ်ရိုက်ရှိလို့ရတယ်။တေချက်လေးကိုမြင်လို့နော်ကာယ ानु ပဒနာကိုယ့်ကိုယ်ကိုရှိတာပမာလို့လောလောပြောရှင်းရှင်းပြောရင်ကိုယ့်ကိုယ်ကိုရှိလိုက်တာကိုယ့်ပုံမှာရှိတော့သဘောတွေရှိတာနော်ကိုယ့်ပုံမှာရှိတော့ပေါ်ရပြရတွေရှိတာကိုယ့်ပုံမှာရှိနေတော့ဒါကဝင်းနေထွက်တယ်ဝင်းနေထွက်တယ်ဝင်းနေထွက်တယ်အဲဒါမှပူတယ်တိုးတယ်ထိတယ်အဲဒါမှဟိုကသဘင်ခြေတဲ့လေဟလာယောသားခြေစည်းဒါအဲ့ဒါလေးရှိတယ်ဒါကိုယ်ကိုယ်မှာရှိတာလေဟလာကြောက်ကြတဲ့နှလုံးအသေးတွေဂလီစားတွေကိုယ်ကိုယ်မှာရှိတာလေကိုယ်ကိုယ်မှာရှိနေတာကိုရှိနေတာဒီသမထပရမသကိုယ်ကိုယ်မှာရှိတာကိုသတိထားတာဟုတ်နော်ကိုယ်ကိုယ်မှာရှိတာကိုသတိထားတဲ့ဝိပဿနာမဖြစ်သေးဘူးဝိပဿနာအာယုံလည်းမဟုတ်သေးဘူးနော်သမထပဲရှိသေးတယ်စိတ်ကိုငြိမ်အောင်တည်အောင်ကြည်အောင်ထားတာပဲရှိသေးတယ်အဲ့တော့သမထလို့တော့စိတ်တိမ်ငြိမ်တယ်တည်ရအာနာပါနသတ္တပသမထရှိတယ်ကာယကရာသတိသမထရှိတယ်ဓာကြီးလေးပါသမထရှိတယ်ဟုတ်ပြီလားအဲ့တော့ဘာကိုရှုရင်ဘာကိုတွေ့နေသမထဖြစ်နေသလဲပုံတံပုံရိပ်ကိုတွေ့နေသမထဖြစ်နေတယ်မှတ်တာနော်သမာဓိထူဆောင်တာပဲဖြစ်သေးတယ်သူ့သဘောကိုမတွေ့သေးတွေ့ဥပဒနာမဟုတ်သေးဘူးဝိပဿနာဆိုတာသူ့ရဲ့သဘောတဘာဝကိုသိမှဝိပဿနာဖြစ်တယ်။ဟုတ်ပြီနော်။အဲ့တော့တမာရီထူဆောင်လို့တမထလုပ်လို့အာကောင်းသွားရင်ဘာဖြစ်တတ်လဲ။ဇန်ဆိုင်သွားတတ်တယ်။ကောင်းတယ်။ဇန်ဆိုင်တဲ့အေးချမ်းတယ်။လမ်းမမဟုတ်ဘူး။နော်လမ်းမမဟုတ်ဘူး။ဇန်စိတ်ဆိုရိုးရိုးကုသိုလ်စိတ်နဲ့မြင့်တယ်။မြင့်မြတ်သောစိတ်လို့ခေါ်တယ်။မဟာကုသိုလ်စိတ်လို့ခေါ်တယ်။ရောင်နေလေးနေထွက်ပြီးအေးချမ်းသွားတယ်ပေါ်ပါသွားတော့ကြည်လင်သွားတယ်။ခေတ္တအခိုက်အတန့်မှာကိလေသာငြိမ်းတယ်မကြီးထွားတော့ဘူးနော်ပရိယုတ်ဌာနကိလေသာတတ်နိုင်တယ်လုံကျူးတာကဝိတကမဝုတိကိလေသာလို့ခေါ်တယ်လုံကျူးတာတွေမဖြစ်တော့ဘူးကိလေသာတွေငြိမ်သက်သွားတယ်ဇာနဲ့နေအဲ့ရနေပြီးဝိပဿနာကုရဲ့ဆိုရင်တမထပုပ္ပင်ကမဝိပဿနာယာနိကဝိပဿနာကုရလည်းခုနဒီအင်္ဂါစိတ်တိုင်းကြီးပေါ်ရာဖြစ်ရှာရဒီကိုပဲကြည်တာပဲသ
ို့တော့သူမှာပါထဲပါလေယောနိတော်မနတိကာရဟုတ်ပြီနော်အဲ့တော့သူနဲ့ပတ်သက်တဲ့အမှန်ကိုသိဖို့အတွက်စူးစမ်းတယ်မှန်မှန်ကန်ကန်စူးစမ်းတဲ့သဘောလေးပါလာပြီးတော့အမှန်မြင်သွားရင်ဝိပဿနာဖြစ်ပြီဒါပြီနော်ရပြီနော်ဒါကာယမှာကြည့်တဲ့အခါမှာဒီလိုသွားနေတယ်အဲ့တော့ကာယမှာကြည့်တာကိုကာယ ानु ပဒနာခေါ်တယ်ကာယ ानु ပဒနာဆိုတာဘာကိုကြည့်တာလဲကာယမှာရှိသောသဘောတဘာဝစာလို့ပြောရုပ်တဘာဝကာယကိုဖွဲ့စည်းတာရုပ်တွေနဲ့ဖွဲ့စည်းတာတယ်ဦးရတင်းနဲ့တိုးတယ်ပေါ့ခဏခဏပြောနေတာနော်တကြီးလေးပါမူလဘူတပရဂုတိသောအဘောဝါယောအဲ့ဒါကိုပြီးခုံနေတော့ဥပါဒာယုတ်24ပါအဲ့တော့မူလဘူတယုတ်ကိုပဲရှုတယ်ဥပါဒာယုတ်ကိုမရှုဘူးဘုရားကလည်းတယောက်မေးတယ်ဝဏ္ဏယုတ်တို့ဩဇာယုတ်တို့ရှုလို့ရလားမရဘူးဘာလို့မရလဲမတက်လို့လို့လည်းပြောရရှုရခက်လို့ဖះရှုလို့ရတယ်ဖះရှုတတ်တယ်နော်ညာလည်းကြည်ရဲသမာဓိလည်းကောင်းတယ်ကျွန်တော်တို့မရဘူးဒါကြောင့်မို့ကျွန်တော်တို့ ਨੇ ထိုက်တန်တယ်လို့ဖះပေးခဲ့တာနော်မူလဘူတယုတ်တော့ပဲရှုကြပါမူလဘူတယုတ်ကိုရှုတယ်ဦးလည်းတိုးတယ်တင်းတယ်ရှုတယ်မငဲတာတွေ့တယ်နောက်လုံးသိမှန်းလဲဆိုရင်ဝိပဿနာဖြစ်ပြီအဲ့တော့အာနာပါနမှာလည်းဝိပဿနာရှုလို့ရတယ်ဘူးတဲ့တိုးတဲ့တင်းတဲ့မျိုးသဘောရှုလို့ရတယ်အခြားတကူလုံးမှာလည်းရှုလို့ရတယ်ဒါမှမဟုတ်ရှုလို့ရတယ်ငယ်လေးမှာလည်းရှုလို့ရတယ်ခြေထောက်မှာလည်းရှုလို့ရတယ်မျက်နှာမှာလည်းရှုလို့ရတယ်တကူလုံးတကူလုံးလို့ပြောရင်တကူလုံးပဲနော်အဲ့တော့အာနာပါနမှာဝိပဿနာရှုလို့ရတယ်လို့တကူလုံးမှာရှုလို့ရတယ်ဒါကိုဒီတော့မဆန္ဒပြောလိမ့်မယ်အသေးစိတ်ဒေဒီဆရာတော်ဘုရားကြီးနီးဒီလိုမှရှိလို့ရတယ်နောက်ထပ်ဘာတွေရှိလို့ရသည်လဲဒီလိုလုံးကိုရှုတယ်ဒါမှမဟုတ်တဏှာလည်းရှုတယ်ကြိုက်တယ်လို့ပါရှုဒီလိုလုံးပဲရှုရှုတဏှာပဲရှုရှုနော်ဖွဲ့စည်းထားတဲ့ရုပ်တဘောရဲ့မမြင်တာတွေ့ရင်မှန်ပြီအဲ့တော့အာနာပါနာကိုခေါ်တော့ထိုင်ရှုပါလို့ခေါ်တယ်နှစ်စက္ကန့်လုံးထိုင်နိုင်တာမဟုတ်ဘူးကျမထိုင်တဲ့အချိန်မှာသွားရထိုင်လျောင်းအထွေထွေမှုရအကုန်လုံးမိမိကိုယ်အာယုံပြုနော်ရုပ်သဘောဓာတ်သဘောမြင်အောင်ကြည့်အမြဲသဘောကိုမြင်အောင်နှလုံးသွင်းဝိပဿနာဖြစ်ပြီကဲရပြီနော်ဒါကာယ ानु ပဿနာတချို့လဲကောင်းကောင်းသဘောမပေါက်သေးလို့ပြန်ခြုံပြလုံးပေးတာအဲ့တော့ဘယ်ချိန်ရှုမလဲအေးရထားတဲ့ခြံနဲ့အေးအောင်လာခြင်းတရှိူအဲဒီမှာတချို့အောင်မင်းမြေကာယဝိညာဉ်စိတ်ရတယ်မှာစိတ်ကိုပဲအာတန်တယ်စိတ်ကိုပဲရှုခြင်းတယ်ရှုတတ်လားတွေ့လားဟဲ့လားဝိညာဉ်ဝဲရှုခြင်းနဲ့ဝိညာဉ်ပဲအာတန်တယ်ရှုတတ်လားတွေ့လားဓမ္မ ानु ပဒနာဘာမှဟောရီလုံးချမလို့ဓမ္မ ानु ပဒနာမှာအကုန်ကျိုးဝင်တာစင်ချရာထဲမှာအခြားသောစင်ရာရှိရာတွေအကုန်ဝင်တကယ်တို့ဟဲ့လားကာယဝနာစိတ်တာဒီကူတော့အနုပဒနာအကုန်လုံးဒီဓမ္မအနုပဒနာတဲ့အကျုံးဝင်တယ်မလို့ဓမ္မအနုပဒနာပဲရှုမယ်ရတယ်ရှုတတ်လားဓမ္မဆိုတဲ့အရှိကောင်တွေ့လားတကုတ်ကိုပြန်မရသူများပြောနေတယ်ကွာသူကစိတ်တာအနုပဒနာဟောပြောနေတယ်သူစိတ်ကဘလူတွေ့လဲကျွန်တော်တရားအားထုတ်တာအခုလည်းအားထုတ်နေပါတယ်နော်အားထုတ်တဲ့အခါတိုင်းမှာဟိုချင်းချင်းမိတ်ဆွေတွေချင်းချင်းဆွေနွေးတဲ့အခါရှိတယ်နော်ကိုယ်ရတက်တဲ့သူတွေကကြီးကတင်ကြတာတွေလည်းရှိတယ်အခုလည်းတင်လေးလာတင်ကြရတော့မှာပဲချင်းချင်းနဲ့ဆွေနွေးရတော့မှာကိုမတွေ့တဲ့သူအများကြီးတွေ့တာရှိတယ်ကိုမသိတဲ့သူအများကြီးသိတာရှိတယ်အဲ့လိုပေါ့တစုံတစ်ခုခက်ခဲဖြစ်လာတဲ့အခါမှာဒါလေးကနိဒန်းပြောနာရှေးချဝိညာဉ်ဥပဒနာပြောတော့မို့နော်ဇုံခုခက်ခဲဖြစ်လာတဲ့ခါမှာဘာဆက်လုပ်မှမသိဘူးကာယကိုရှုနေရင်နဲ့ဝိညာဉ်ကိုရှုနေရင်နဲ့ဟာလားရှုပန်ကြောက်သွားတာမျိုးစိတ်ထဲမှာကဟိုမကြေမလည်ဖြစ်နေတာမျိုးအကျွတ်တတ်တော့ဘူးညအခက်ခဲတစ်ခုပြောလိုက်တဲ့ခါမှာနေဆွေတကယ်ရင်းတို့အခြားခြားနေလာထားတဲ့သူတို့တင်နေတဲ့သူတွေကလွတ်လွတ်ဖြေလိုက်တယ်။နောက်အဲ့လိုဖြစ်ရင်စိတ်ကိုကြည့်လိုက်လीခဏခဏကျွန်တော်အဖြေခံရဘူး။ဖြေခံအတိုင်းပဲကျွန်တော်ပြန်မေးတယ်။
ဘယ်လိုရှိရမလဲဟာဘယ်လိုရှိရမလဲစိတ်ကိုရှုလိုက်လေဆိုတာပြောရတာအလွယ်တယ်ဘယ်လိုရှုရမလဲစိတ်ကိုတွေ့အောင်ဘယ်လိုရှုရမလဲအာတွေ့နေလေစိတ်ထဲမှာစိတ်ကမတည်ငြိမ်ဘူးမာပူလောင်နေတယ်အာစိတ်မငြိမ်ဘူးစိတ်မငြိမ်တာကဝိပဿနာလားစိတ်မငြိမ်တာကိုတွေ့တာဝိပဿနာလားဘယ်လိုထားမလဲဟုတ်ပြီဒေါ်လာထွက်နေတာတွေ့တယ်ဟဲ့လားမငြိမ်တာတွေတွေ့တယ်ကိုယ့်ကိုမငြိမ်မှလည်းသိနေတယ်အဲ့တော့ဝိပဿနာဖြစ်ပြီလားဒါတွေကကျွန်တော်တို့လေ့လာသွားမှာပါနော်မိတ်ဆွေတွေခေါင်းထဲမှာအဲ့လိုလေးထည့်တာထည့်တာထဲတိုင်းရရှိစကြတော့နော်ဒီဘက်တော့ကာယ ानु ပသနာနေတော့ဝေဒနာ ानु ပသနာကိုတွားမယ်ဘာဖြစ်လို့ကာယကကာယဝေဒနာစိတ်ဓာတ်ဓမ္မအစဉ်လိုက်ဘုရားဟောသွားလဲကာယတကူလုံးကြည့်ရတာလွယ်တယ်ထင်ရှားတယ်ဘယ်ချိန်ကြည့်ကြည့်ဒီဒီဒီကိုလုံးကြီးကိုအာရုံပြုလို့ရတယ်မျက်စိမမိတ်ထားတော့မှအာရုံပြုလို့ရတယ်ကျန်တဲ့နဲ့ထင်ရှားတယ်စိတ်ကြတော့နှစ်ခနဲ့နော်ရစ်ခနဲ့ပဲဟုတ်လားဘယ်ချင်းအာရုံပြုလို့ဘယ်ချင်းတွေ့မှတော့မသိလိုက်ဘူးအဲ့ဒါကိုပဲခုနလိုဝေဒနာတွေကြက်တဲလာတယ်ဒုက္ခရောက်လာတယ်အာဘာဖြစ်တယ်ဟိုအရှိကောင်ပြောက်သွားရင်စိတ်ကိုရှိလိုက်ဆိုငကိုယ်တည်းမှမဒီစိတ်ကိုမတွေ့လို့ဒုက္ခရောက်နေလူတယောက်ကိုစိတ်ကိုရှိလိုက်ဆိုဘယ်ဟာမှလည်းမသိဘူးစိတ်ဆိုတာဒါမျိုးတွေကျွန်တော်တို့ကြုံရတဲ့ပြဿနာတွေစိတ်ကိုရှိလိုက်လို့ပြောတော့တို့စိတ်ကိုရှုတယ်ဆိုတာစိတ်ကိုရှုဘူးတဲ့လူမှစိတ်ကိုရှုတာစိတ်ကိုရှုဘူးတဲ့ဆိုတဲ့လူပါစိတ်ရောက်ရခတ်နေတဲ့အချိန်မဟုတ်ဘူးအမတန်တည်ငြိမ်နေတဲ့အချိန်တမာရီကောင်းနေတဲ့အချိန်စိတ်မှာအေးချမ်းနေတဲ့အချိန်မှာအဲ့စိတ်ကိုမြင်ဘူးသားမှကျိန်ပံများစွာမြင်ဘူးသားမှတကယ်တမ်းစိတ်လှုပ်ရှားတဲ့အချိန်မှာအဲ့စိတ်ကိုရှုတတ်တာဘောလံတယ်နော်စိတ်ကိုရှိလိုက်လို့လည်းပြောနေတယ်အဲစိတ်ကိုတွေ့လားရိုးရိုးချိန်မှာတောင်စိတ်ကိုမတွေ့ရဆိုတာရောရွက်ခတ်နေချိန်စိတ်ကိုတွေ့လို့မရဘူးကာယခန္ဓာကိုပြန်ကောက်လာအောင်နော်အာနာပါနာရှိတယ်ညင်ညင်လေးတိုင်းရှိတယ်လမ်းလေးအေးစစ်စစ်ရှောင်နေတယ်ဟုတ်လားဒါမှမဟုတ်မတ်တလီရနေတယ်ဒါမှမဟုတ်အလဲလျောင်းနေတယ်စိတ်လျက်အေးချမ်းနေတယ်ငြိမ်နေတယ်အဲ့ချိန်မှာကိုမပေါ်တော့ခုနကနာဒီကမှလေနဲ့နာဒီကနဲ့တိုးတဲ့သဘောလေးပိုက်လေးပိန်လေးဖောင်းထားတဲ့သဘောလေးလက်လေးထိနေတဲ့သဘောလေးခြေတော်လေးတင်းနေတဲ့သဘောလေးဒီကိုနည်းနည်းလေးထင်နေဆွဆွပြောရင်စိတ်ပြေနေပြီကြည့်လို့ရတဲ့အချိန်အေးအေးကြည့်လို့ရတဲ့အချိန်အဲ့အချိန်မှာဒီကိုကြီးမှဖွဲ့စည်းထားတဲ့ရုပ်သဘောတွေအမြဲသဘောတွေသူတို့တည်နေတဲ့စိတ်သဘောတွေဒါတွေကိုမြင်အောင်ရှုဖို့လေ့ကျင့်ဖို့ကာယကိုအရင်ပေးထားတာဘောပါလားကာယကိုအရင်ပါလို့လေ့ကျင့်ခိုင်းတယ်ခုနလိုစိတ်အေးအေးချမ်းသာအချိန်နော်အေးအေးဆေးဆေးရှုလို့ရတဲ့အချိန်မှာရုပ်သဘောတွေတွေ့ဖို့မြင်ရတဲ့သဘောတွေတွေ့ဖို့ဒီရုပ်ကိုတည်နေတဲ့စိတ်ကိုတည်ဖို့စိတ်လေးအာရုံညှက်ခနဲ့ညှက်ခနဲ့ဖြစ်နေတာတည်ပြီးဖို့နော်ရုပ်ကလေးပေါ်လိုက်စိတ်ကတည်လိုက်ရုပ်ကဖောက်ပြန်လိုက်စိတ်ကတည်လိုက်စိတ်ကတည်လိုက်ဟိုဒါတွေကိုတည်ဖို့အပြန်အလှန်လေ့ကျင့်ဖို့ကာယနိဗ္ဗာန်ကိုပြတာအကြထိုင်လာမယ်ညောင်းလာပြီကြိုက်လာပြီစိတ်ကဒေါသတွေထွက်လာပြီမကျေနပ်တော့ဘူးเนาะနာရာကျင်တာကြိုက်တာဖြစ်လာလို့ပျော်တဲ့လူတယောက်မှမရှိဘူးစိတ်ထဲမှာကတိကောင်းဖြစ်တာကြီးပဲစိတ်ကသူ့ဟာသူ့အလိုလိုဖြစ်တာလိုလိုဖြစ်တာဘာကြောင့်လဲမွေးကြရရမို့ဟိုးတန်တရာအဆက်ဆက်ကြိုက်တဲ့အာယုံတွေ့ရင်ပျော်တယ်မကြိုက်တဲ့အာယုံတွေ့ရင်ဒေါသထွက်တယ်အခုမှဖြစ်တာမဟုတ်ဘူးเนาะအခုကြိုက်ခဲလာမှအခုဒေါသဖြစ်တာမဟုတ်ဘူးတန်တရာလုံးတသက်လုံးတလျှောက်လုံးဆိုတော့ဒီအချင်းစရိုက်တိုင်းလာနေတဲ့ဥစ္စာဒီအချိန်မှာနာကျင်ကြိုက်ခဲ့တာကိုပြုံပြုံလေးကြည့်နေတယ်မရှိဘူးနင်းနေများဒေါသထွက်မယ်သူအောက်ခံရင်အောက်ခံနေမယ်ဟန်ဆောင်ရင်ဟန်ဆောင်နေမယ်ပျော်နေတယ်မရှိဘူးဆိုလိုတာစိတ်လှုပ်ရှားနေမယ်နော်စောစောကကာယကိုပုံမှန်လေးပုံမှန်နေထားလေးတဲမှာပုံမှန်ပေါင်လေးတဲမှာနော်ကာယကိုမယုတ်တဘောစေတဘောယုတ်တဘောစေတဘောမမြဲတဘောစင်းရဲတဘောဒါတွေကိုချိန်မှန်တော့လေ့ကျင့်လာထားတဲ့အခါကျမှခုနလိုဝေဒနာဖြည်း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 
ကိုမှာပေါ်တဲ့ဒုက္ခဆင်းရဲဝိညာဉ်ပြေးပြေးပြေးတက်လာတဲ့ခါမှာ तू ကငကုအလေးအကျင့်ရှိထားတဲ့ဟိုလိုပေါ့ဘလုံးသမားတွေပေါ့စတမနာပေါ့အလေးအကျင့်ကောင်းတာတဲ့ကြောင့်မို့ဒီမှာ तू ကဝိညာဉ်ကိုဆက်ရှိတတ်တယ်အလေးအကျင့်မရှိထားဘဲနဲ့အဲ့ဝိညာဉ်တွေ့လို့ကတော့ဘလုံးကန်တဲ့လူလူပြောရတယ်ပေါ့ဟိုမျက်ခင်းစိမ်းကောင်းကောင်းလေးမှာအလေးအကျင့်များစွာကန်တဲ့ကောင်မိုးရွာလည်းကန်တတ်တယ်ဘွယ်ပေါက်လည်းကန်တတ်တယ်အမမလေးကျင်တဲ့ကောင်ပွဲတယ်လို့လာလို့ကတော့ကွဲမှာပြဲမှာတည်ကြတယ်ကျွန်တော်တို့ဖြစ်နေကြတာအားအားကာယကိုကျင့်ညအောင်မလေးကျင်တာဘူးသဘောပေါက်အောင်မလေးကျင်တာဘူးဝေနာတက်လာတယ်ဝေနာတက်လာတော့မှပြူပြူပြဲတဲ့နဲ့ဘာလို့မှမသိဘူးဘာလို့မှမဟုတ်တကယ်မသိတာဝေနာရှိတဲ့သူတွေတော်တော်များများဘာလို့မှမသိပဲဝေနာထိုင်ကြည့်နေကြတာနားရင်နားရင်နားရင်မှတ်ကျင်တော့မှတ်တယ်မှားတလားမမှားဘူးဒါပေမဲ့နေစနစ်မကြအောင်နေစနစ်ကပါလေအဲကူမှာဝိညာဉ်ဥပဒ်ကနေစနစ်ကိုပြောတာနော်နေစနစ်ဆိုကိုပြောတာမဟုတ်ဘူးနော်ဘုရားဟောတာဝိညာဉ်ဟိုစာအုပ်တွေလောလဲပါလိမ့်မယ်ဝိညာဉ်ဆလိုက်ကတော့မဆွဲကြတော့ကြားနေမှာဆိုတော့အဲဝိညာဉ်နော်ဟုတ်လားဝိညာဉ်သူဝိညာဉ်ဥပဒ်ဒီဝိရတိဝိညာဉ်ဖြင့်ဝိညာဉ်ကိုရှုပါဝိညာဉ်ကိုနုပတ်သည်ဟလာအသေးစိတ်ရှုရင်နေပါနော်ဒုက္ခံဝဝေဒနာဝေဒယမာနောဒုက္ခံဝေဒနာဝေဒနာမိတိပဇာနာတိဒီမှာပဇာနာတိဆိုတဲ့လုံးမှဝေဒယမာနောဆိုတဲ့လုံးမှနော်ဆလိုက်တွေ့လို့သူများရှာကြည့်လိုက်ပါအောင်အဲဟုတ်ပြီတွေ့တွေ့တွေ့အဲဒါလေးပြောချင်တာဒါလေးပြောချင်တာနော်ပါဠိရတွေကရွတ်ပြီးစာလို့ပြောမယ်ချမ်းသာရင်ကောင်းရင်ချမ်းသာပြီးကောင်းပြီဟုနော်သိရညံပြတာဘုရားစကားတော့လည်းမသိနားမလဲဆိုတော့အထင်မြင်သေးတယ်တဲ့နော်ခံစားတော့ခံစားစေခံစားကြိုက်ခံစားစဉ်တွင်ချမ်းသာတော့ခံစားမှုခံစားသည်ပဇာနာတိသိပါဒုက္ခလည်းဒီလိုပဲအဲဟောလည်းအတုကမတုကဥပိ္ပခာလိုက်ဒီလိုပဲဒါကဖရာဟောအဲ့လောက်ဟောရုံနဲ့တော့မသိဘူးနော်ချမ်းသာစေချမ်းသာခိုက်စင်ရဲစေစင်ရဲခိုက်ပေါ်တုံးပေါ်စေပေါ်ခတ်နော်ပဇာနာတိဘုန်းကြီးကပြောတယ်ပဇာနာတိပိုင်မှန်ချာချာတိဘာလဲပိုင်မှန်ချာချာတိဝိညာဉ်နာရီနာရီလို့ပြတာပိုင်မှန်ချာချာတိလားပိုင်းပိုင်းခြားခြားတည်တယ်ဆိုတာကနံပါတ်1 तू ਆ ပါလဲ तू ပါလဲဘာကြောင့်ဖြစ်တယ်လဲဒါကိုပိုင်းပိုင်းခြားခြားတည်ရခေါ်တယ်ကဲဝေဒနာပါလဲကိုယ်မှာပေါ်တဲ့နာကျင်ကြိုက်ကြတာဝေဒနာပါလဲကိုယ်ဆိုဒီမှာယုတ်တည်ဖွဲ့စည်းထားခြင်းတော့ယုတ်တည်ကြံတန်းစွာဖောက်ပြန်နေတာကိုဝေဒနာလို့ခေါ်တယ်ပါလဲဆိုတာဒီပဲဝေဒနာဆိုတာပါလဲဝိညာဉ်ဆိုတာယုတ်ဒီចានန်းဆိုတာဖောက်ပြန်နေတာဝိညာဉ်လို့ခေါ်တယ်။ကိုယ်မှာပေါ်တဲ့ဒုက္ခဝိညာဉ်ပြောတာမဟုတ်နော်။ဒုက္ခဝိညာဉ်အလိုက်ကနောက် definition တစ်မျိုးနဲ့ပြောမှာ။အဲ့ဒါဆိုရင်ဝိညာဉ်ကိုရှုရမှာသိရမှာပဇာနာတိလောက်ရမှာပထမဆုံးသိရမယ်ပဇာနာတိရဲ့ပထမချက်ကပါလဲ။သူပါလဲဆိုတာသိရမယ်။အဲ့တော့နာရီနာရီထုံနေခြင်းနဲ့ကြိုက်တယ်ကိုကြည့်တယ်။ကြည့်တဲ့အခါမှာသူပါလဲကိုတွေ့ဖို့စိတ်အေးထားမယ်နော်စိတ်အေးထားမယ်ဝိရိယလေးနဲ့မှန်မှန်လေးရှိမယ်မရှာနဲ့မပြာနဲ့စောင့်ကြည့်နေမယ်ဆိုရင်သမာဓိလေးထိုက်လျောက်ရလာမယ်ပြီးလို့ရှိရင်ဘူသဘောတူသဘောတွေတွေ့မယ်ကြံတန်းဆိုတာပေါ့ပြန်နေတာတွေ့မယ်ဒါမှပထမတစ်ချက်ပဇာနာတိသူပါလဲဆိုတာတွေ့မယ်ဟုတ်ပြီနော်အဲ့တော့သောသောကကာယကိုရှုခဲ့တုန်းကကာယဆိုဒီကပူသောတူသောတင်သောအေးသောမာသောရှမ်းသောရုပ်တဘောဒေတာလင်ရှိ၏ဆိုတာကိုမမြင်ဘူးတဲ့သူတယောက်ဟာမြင်ဘူးတော့လဲမကြည်နေတဲ့သူတယောက်ကဝေနာဖြစ်လာခြင်းဒီသဘောဒေတာလင်ရှိ၏လို့မြင်ဖို့လွယ်ပါမလားလွယ်
ကန်ဆွတ်သွားရင်တော့တဲ့တဲ့နော်မလွယ်ဘူးအဲ့တော့နောက်တစ်ခုနော်ဒီဝေဒနာဆိုတာကသူခုနကာယမှာရှိခဲ့တော့ကာယမှာရှိတော့ရုပ်တဘောတွေဘူတဘောတိုးတဘောတင်တဘောတွေဟာကိုယ်လည်းမပိုင်ဘူးသူ့ဘောနဲ့သူဖြစ်နေတယ်သူ့ဘောနဲ့သူပေါ်လာတယ်သူ့အကြောင်းနဲ့သူဖြစ်လာတယ်သူ့အကြောင်းနဲ့သူဖြစ်လိုက်ပေါ်လိုက်ပျောက်လဲဆိုတာကိုအချိန်မှန်မှန်သာတွေ့လာတဲ့အခါမှာဝေဒနာတက်လာရောတက်လာရောဒါလဲသူ့ဘောတစ်ခုပဲသူ့ဘောသူအကြောင်းအကြောင်းပေါ်လာတာပဲဆိုတာနှလုံးသွင်းမှုဟာရှိထားခဲ့ရင်ဒီဝေဒနာဘောမှာတုံ့လုံမှုနေတယ်မတုံ့လုံတော့မဆိုဘူးတုံ့လုံမှုနေတယ်ခုနကသူ့ရဲ့သူပါလဲဆိုတာကိုတွေ့ဖို့မြန်တယ်တုံ့လုံမှုနေတယ်တွေ့ဖို့မြန်တယ်တုံ့လုံမှုနေတယ်တွေ့ဖို့မှန်တယ်တာဇမုကာယကိုရှိခဲ့တာဝေနာတက်တဲ့အချိန်မှာဝေနာဖြစ်တဲ့အချိန်မှာနံပါတ်1မတုံ့လုံဖို့အရေးကြီးတယ်မတုံ့လုံဖို့အရေးကြီးတဲ့သာသူ့တဘာဝကိုယ်နဲ့ကတုံ့လုံတတ်တဲ့တဘာဝရှိတယ်မတုံ့လုံအောင်နေတော့မရဘူးသို့တော့ကိုကကာယောရှိခဲ့တော့အတိညာတစ်ခုရခဲ့တယ်ဒါသူ့သဘောပဲသူ့သဘောပဲသူ့သဘောပဲဟုတ်လားပေါ့ပြန်တဲ့သဘောတသက်တာလည်းရှိတယ်နှိမ့်စတဲ့သဘောတသက်တာလည်းရှိတယ်ဆိုရင်အခုဝေဒနာပေါ်လာတော့လေဟောသူ့သဘောပဲသူ့အကြောင်းနဲ့သူပဲသူ့အကြောင်းနဲ့ရှိလို့ဘာလဲသူ့အကြောင်းကြာကြာထိုင်လို့ဖြစ်တာလေဒါသူ့အကြောင်းလေကြာကြာထိုင်တော့ဘရုကထိုင်ခင်းတာလုံးစိတ်ကထိုင်ခင်းတာစိတ်ကြောင့်ဖြစ်တော့ဘွာရောတက်တယ်နော်တန်တန်းစွာတင်းကြလာတယ်။တာသာထိုင်လို့ပူလာတယ်။တိုးလာတယ်၊တင်းလာတယ်၊မာလာတယ်။ဟော။ပူတယ်ဆိုတာတေသောတိုးတယ်ဆိုတာဝါရောတင်းတယ်ဆိုအဲမာတယ်ဆိုတာပထဝီ။ဒါတွေပေါင်းစပ်ဖွဲ့စည်းပြီးတော့ကျန်းန်းဆိုတာဖောက်ပြန်နေတာကိုဝေဒနာဖြစ်တယ်ခေါ်တာ။ဒီသဘောတွေမြင်မှဒါဝေဒနာနုပဒနာမဖြစ်သေးဘူးเนาะမဖြစ်သေးဘူး။မဖြစ်သေးဘူး။ဟဲ့လား၊ तू ပါလဲဆိုတာတွေ့ရမှာဝိပဿနာမဖြစ်သေးဘူးအရှုခံတွေ့တာပဲရှိသေးတယ်ဝိပဿနာအရှုခံတော့တွေ့သွားပြီဒါဆိုရင်ပူရာတိုးရာတင်းတာမာရာကျန်းတာတွေမတွေ့ဘဲနဲ့အချောင်းကြီးအမြောင်းကြီးအတောင်ကြီးအကယ်ကြီးတွေ့နေရင်ဟုတ်ပါမလားဟုတ်ပြီနော်အဲ့တော့ဝေနာဖြစ်လာတဲ့အချိန်မှာနာရယ်ပူရယ်ကျင်းတယ်ထုံတယ်တိုးတယ်ဟာလာကောနာလားပူတယ်တင်းတယ်တိုးတယ်မာတယ်အေးတယ်စသားတွေလည်းပါမယ်အချောင်းကြီးအမြောင်းကြီးလည်းပါမယ်တုံးကြီးခဲကြီးလည်းပါမယ်ကြောက်ခွဲတုံးကြီးလည်းပါမယ်ပြင်ကြက်ကြီးတို့လည်းပါမယ်ဆိုတော့ရောထွေးနေမယ်ရောထွေးနေမယ်ဘေပရမတ္တတရားမှသဘောမှရှင်းရှင်းလင်းလင်းဘွားကနေသူ့တိုင်းပေါ်လာတာမဟုတ်ဘူးတင်းညက်တွေနဲ့ရောထွေးပြီးတက်လာတာအာဘယ်ဗရံများမှမြေကြီးတည်းကသူ့တလုံးနဲ့တူထုတ်လို့ရတာမဟုတ်ဘူးရှွန့်နေနဲ့ရောထွက်တာရွှေကျင်တာလည်းပြောခဲ့ပြီဘယ်ရွှေမှအတုံးလိုက်ခက်လိုက်ထွက်လာတာမဟုတ်ဘူးအညစ်ကြေးနေနဲ့ရောပြီးထွက်လာတာမိုက်တရက်ကြီးနဲ့ရောပြီးထွက်လာတာဟုတ်ပြီနော်အဲ့တော့ပရမတ္တသဘောတွေအကုန်လုံးဟာပညာဆိုတဲ့နော်ဖုံးနေတာလေစာရီဖြတ်ဘူးတာလားတန်ဌာနပညာသမုဟပညာတန်တတိပညာအဘောဖုံးနေတာလေအတိုင်းနဲ့ရောပြီးတော့ပါလာတာသမဏပရမတ္တသဘောဆိုတော့ဝိပဿနာအရှိန်တသက်ကိုတွေ့ဖို့ကအဲ့ဖုံးဒီကိုဖယ်ရတာမဟုတ်ဘူးဖယ်လို့မရဘူးသူကသူပေါ်လာတာလေဓာရီကိုစိတ်အေးအေးနဲ့စောင့်ကြည့်ပြီးတော့တမာရီကောင်းလောင်အဲ့ကုဏအတုံးနေခဲဒီအချောင်းနေအမြောင်းနေကိုဘဲသိပ်ပြီးနေနေနဲ့တမာရီကောင်းစောင့်ကြည့်တော့မှအဲ့တမာရီစွမ်းအားရှိလာတော့မှသူ့မှာရှိတော့ပူတဘောတူတဘောတင်းတဘောတွေ့တယ်အဲ့ဒါဆိုရင်ခုနအတုံးကြီးချောင်းကြီးခဲကြီးအမြောင်းကြီးကိုဖြစ်ဖြစ်ရှိလို့ရပါမလားအတုံးကြီးကြီးလာတယ်အတုံးကြီးပြေးသွားတယ်ခဲကြီးဖြစ်သွားတယ်ခဲကြီးပျောက်သွားတယ်ဟုတ်လားချောင်းလက်ကြီးကပေါ်လာတယ်ချောင်းလက်ကြီးပျောက်သွားတယ်ဆိုထိုင်လုံးနေရင်ဝိပဿနာအရှိကံမမဟုတ်တာဝိပဿနာမဖြစ်ပါဒေချာမှတ်ပါဒေချာမှတ်ပါနော်တွေ့နေတာအတုံးနေခဲနေချောင်းနေညောင်းနေနော်အပူလိုင်းနေတွေ့နေနော်ရေကနေတွေ့နေနော်အဲ့ဒါရှိရင်ဝိပဿနာမဖြစ်ဘူးပုံစံနေမို့လို့ဝိပဿနာဖြစ်အောင်ဘယ်လိုလုပ်မလဲအဲ့ဒါကိုပဲကြည့်သ
ူပြတာသူ့ပဲကြည့်ရတယ်ဖျားကြည့်ကြလည်းမရှိဘူးကြည့်ရင်ကြည့်ရင်လည်းစိတ်ငြိမ်လာမယ်တည်ငြိမ်လာရင်တမာရီကောင်းလာရင်ဘူးတဘောတူတဘောတင်တော့တွေ့မယ်အဲ့ဒါမှဝိပဿနာအရှိကဒါဒီဖောက်ပြန်နေတာတွေ့မှာဝိပဿနာဖြစ်တယ်ဘူးတာတင်းတာတူတာတွေ့အောင်လည်းဝိပဿနာမဖြစ်သေးဒီမမြဲတာဖောက်ပြန်တာတွေ့မှာဝိပဿနာဖြစ်တယ်ရပြီနော်ရပြီနော်ဝိရဏုပဒနာကိုပြောနေပြီเนาะလူတိုင်းဝေဒနာဖြစ်ဘူးတယ်ဝေဒနာဖြစ်လာရင်ဘာလုပ်ရမှမသိရတူကများတယ်လုံးပြီးလောက်ရလုံးတဲ့လူတွေများတယ်တွေ့နေတာကိုခုနလိုရောထွေးလုံးထွေးနေတာကိုပဲဖြစ်ဖြစ်လှုပ်ချလိုက်တူလည်းရှိတယ်အခုမှမလုပ်ပါနဲ့စောင့်ပါစိတ်ကိုငြိမ်အောင်ထားပါဝိပဿနာအရှိကံဖြစ်သောပရမတ္ထသဘောတည်းသည်မိမိစိတ်တည်ငြိမ်မှတွေ့ပါလေတမာရီရှိမှာအာတမာရီရှိအောင်ဘယ်လိုလုပ်အောင်လဲတမာရီတွေပြန်ထူတော်အောင်ပါလားဟာလားအာနာပါနဲ့လုပ်အောင်ပါလားဒါမှမဟုတ်တမထကမ္မထာနဲ့ပြန်လုပ်အောင်ပါလား no လက်ရှိရှိတာတွေ့တာကိုပဲတတိဝရိယတမာရီဖြစ်အောင်လုပ်ပါဟုတ်ပြီနော်အာဒါမြင်အရင်ကပြောမှုပါတယ်ဒီမှာဘလို့မှရှိလို့မရအာနာပါနပြန်သွားပြီးတော့ဓမ္မလေးပြန်ထူတော်ဟုတ်ပြီအဲ့ဒါကနောက်တစ်ဆက်ဘလို့မှကိုရှိလို့ကိုစိတ်ကိုမငြိမ်တော့ဘူးမတည်လို့မရတော့ဘူးဆိုတော့နောက်တစ်နည်း alternate နည်းဟုတ်လားအာပေါင်ကျိုးသွားတဲ့ဟာရေးခြေထောက်ပေါင်ကြောင်ကျိုးတာကိုမရှိဘဲနဲ့အဲသူ့ရဲ့ဒီလောက်ကိုဆင်မြင်တော့တယ်ဒါနောက်တစ်နည်းနောက်တစ်နည်းလဲကြတော့နောက်တစ်နည်းပြောမယ်အခုအဲ့လောက်မစိုးသေးဘူးဟုတ်လားဝိညာဉ်တော့ဖြစ်နေပြီခန္ဓာလေးတည်းအဲ့ချိန်မှာသဘောပေါက်အောင်ယူလို့ရတယ်နော်ဝိညာဉ်တော့ဖြစ်နေပြီခန္ဓာလေးတည်းဆိုရင်ဝိညာဉ်ဆိုတာဘာလဲမင်းဘာလဲဟိုမြင်အောင်ယူပါနော်ဒီကုလူတွေသဘောပေါက်အောင်ပြောရမှာဝိညာဉ်တွေ့ပြီမင်းဘာလဲမြင်အောင်ယူပါနော်မင်းမလေးကိုမြအောင်ရှုဖို့အတွက်ပါဠိတော်တည်းကဝိညာဉ်ဖြစ်ဝိညာဉ်မှန်သည်ဒုက္ခဖြစ်ဒုက္ခမှန်သည်ဒုက္ခဖြစ်ဒုက္ခမှန်သည်အဒုက္ခဖြစ်အဒုက္ခဖြစ်မှန်သည်ဒါဝိသိတယ်ဆိုတာကဘုနာသိပုံသိမျိုးအသေးစိတ်ပြောပြပြီးပြီဘယ်လိုသိရမလဲဘယ်လိုသိရမလဲဆိုတော့စိတ်ကိုတည်ငြိမ်အောင်ထားပြီးတော့စောင့်ကြည့်ပါဝိညာဉ်ဘလောက်တက်လာတက်လာမိမိစိတ်တည်ငြိမ်နေထိုက်လျောက်ပါလေတုံးလုံးတော့တည်ငြိမ်တာမှမဟုတ်ဘူးသူစိတ်တည်ငြိမ်နေတာဗာလဲကိုရှုရမယ်အရှိကခုနလိုပူသဘောတူသဘောတင်သဘောကိုကိုရှုစိတ်ကိုရှုညာနဲ့မိနေတယ်ဆိုရင်အဲ့ဒါစိတ်တည်ငြိမ်နေပဲမှတ်ဟုတ်ပြီနော်ကိုအရှိကံတွေ့နေတဲ့ရွေ့ကမ္မထာမပြဘူးစိတ်လည်းငြိမ်နေရှုကံတွေ့နေတဲ့ရွေ့သူဗာလဲဆိုတော့စသီလို့ရတယ်သဘောပေါက်အောင်ရှုလို့ရတယ်။ကဲအဲ့တော့ကဝေဒနုပဒနာတတိပဌာန်မှာကာယပေါ့ကာယမှာဖြစ်သောဒုက္ခခန္ဓာကဒုက္ခဝေဒနာသည်ယုတ်တိဉာဏ်သာဖောက်ပြန်လို့ဖြစ်တယ်။သူပါလဲသိဖို့ကိုစိတ်ငြိမ်ဖို့လိုတယ်။သူရဲ့သူ့ကိုဖောက်ပြန်နေတဲ့ပူဘောတူဘောတင်ဘောကိုမြင်ဖို့လိုတယ်။အဲ့ဒါမှမဟုတ်ရင်ဝိညာဉ်ဥပဒနာမဟုတ်ပါအဲ့မနော်ဒါကလားဒါကလွယ်ကူအောင်နားလည်လွယ်အောင်ပြောတာကဲဒါမြင်ဝိညာဉ်ကလူတိုင်းရှိဘူးတယ်ပြောကြပါဦးဘာတွေတွေ့လဲဘယ်လိုဖြေရှင်းလဲဘယ်လိုရှင်းဆက်သွားလဲဘယ်လိုသဘောပေါက်ကြလဲကဲပြောကြမယ်ပြောမယ်လည်းရပြီဒါမှမဟုတ်ဘာလို့ရမှာမသိသေးဘူးဖြစ်ရပါတယ်စသည်ဖြင့်မို့နော်ကိုကဘလို့ဆက်လုပ်နေတယ်ဘလို့ဆက်လုပ်ရမှာလည်းမသိဘူးဆိုတာမျိုးတွေကအခုဆွေးနွေးရတော့မယ်လည်းရပြီအဲဒါမှမဟုတ်ရတယ်ရှိတတ်တယ်အေးစေးပါဝေဒနာ3နိုင်လား4နိုင်လား5နိုင်လား
လား24နာရီလားထိုင်နေနေမိကုန်းတစ်ခုမေးပါမယ်ဘာကိုရှုနေတယ်ထိုင်နေတာဒီထိုင်နေတာပေါ့ကျွန်တော်တို့ကထိုင်နေတာကိုပြောနေတာမဟုတ်ဘူးလေအရှုခံကိုဝိပဿနာဖြစ်အောင်ရှုနေတာပြောတာအဲ့ဒါပြင်ပြောကြပါဦးလောက်ပါအောင်ပြောမလို့မရှိတာပြောမလို့မရှိရင်တော့ကြားလိုက်တော့လောက်ပါအောင်ကိုသိမြဲတဲ့သူဒေါခင်မာညီတို့ဒေါစစန်းထွေးတို့ကိုတက်နိုင်တို့ကိုဒေါ်ဝါဆိုးတို့အားလုံးပဲတက်ကုန်ရိုင်းနေသွားတယ်ကဲလို့တော့စမ်းစမ်းတွေ့တော့လက်ထောင်တာပဲပြောပါပြောပါဒါကနော်ဒီကမိတ်ဆွေတော်စင်မအောင်လို့ဆိုတော့အများကြီးပဲတဝိနာနဲ့ပတ်သက်လို့ချူမှတ်ခဲ့ဘူးတဲ့ညာလည်းအများကြီးပြောခဲ့ဘူးတဲ့နော်ဟုတ်လားပြောပါတခြား version တွေလည်းရှိမယ်တခြား alternate way တွေလည်းရှိမယ်ဟုတ်လားကျွန်တော်ကတော့အရင်ကလည်းဒီဝိနာကိုမျိုးစုံပြောခဲ့ပြီးပြီဒီနေ့ကဒါပုံစံတစ်မျိုးနဲ့ပြောပြတာနော်မင်းပါလဲကဲလို့တော့စမ်းစမ်းတွေ့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဆရာကျမဟုတ်ပြောဝိညာဉ်ဥပဒနာနဲ့ပတ်သက်ပြီးတော့ကျမရဲ့ကိုယ်တွေ့လေးကိုပြောပြချင်ပါတယ်ဟုတ်ပြီကိုယ်တွေ့ပြောမယ်ကိုယ်တွေ့ပြောမယ်ဟုတ်ပြီလွန်ခဲ့တစ်လကျော်ပေါ့ဟုတ်ကဲ့တစ်လကျော်မှာကျမကတော့ပုံမှန်ဟိုဒီဝီပီဝီဟုတ်မှာမှတ်နေတဲ့အလေးချင်းလေးလည်းရှိသလိုပုံမှန်ဖြစ်လေကျမတတိနေနေတဲ့အလေးချင်းလည်းရှိပါဟုတ်တရက်တော့ရက်မှာကျမကလည်းယောဂကလည်းဆရာ3မျိုးလောက်ရှိပါတယ်ဆရာဖီတိုယောဂလည်းရှိတယ်စီတိုယောဂလည်းရှိတယ်ပြီးတော့အော်တိုအင်မြူးလည်းရှိပါတယ်ဆရာဟုတ်ကဲ့အဲ့ဒါဆိုတော့တရက်တော့ရက်မှာကျမရဲ့အော်တိုအင်မြူးရဲ့ side effect လို့ဟိုလည်းဆရာအောင်တက်ကပြောမှုပါတယ်ကျမတရေနိုးလာတဲ့အချိန်မှာကျမရဲ့ဒီခြေထောက်ပေါ့နော်ဒီဒူးကောင်းကနေပြီးတော့မှခြေချင်းဝက်လောက်ထိမှာအမတန်ကိုပြတ်လို့မတက်အကြောဆိုင်တဲ့သဘောမျိုးပေါ့ဆရာအမတန်ပြင်းထန်တဲ့ဝေဒနာအကျဉ်းစားတစ်ခုကိုတရေနိုးမှာကျမခံစားရပါတယ်အဲ့ဒီအချိန်မှာကျမအတွက်ကတော့ဟိုဘလိုနီနဲ့မှတခြားဘယ်ဆင်းနဲ့မှလည်းပြောင်းနိုင်တဲ့အခြေအနေမရှိဘူးဆိုတာကိုလည်းပဲကျမသိထားတယ်။ဆိုတဲ့အခါကျတော့လင်းစင်းတွေပါလည်းကုလို့မရနိုင်ဘူးအကျောကလည်းပြတ်လို့မတတ်ဆိုတော့ကျမအတွက်ကတော့တရားရှုမှတ်နေဝင်လွဲလို့အခြေမရှိဘူးဆိုတာကျမသိတဲ့အတွက်ကြောင့်ကျမဂရင်မောကနေဆင်းလိုက်ပါတယ်။ဆင်းလိုက်ပြီးတော့ကျမထိုင်လိုက်ပါတယ်။ဟိုမတက်ရပြီးတော့ဟိုကျွတ်တက်တယ်ဆိုရင်လည်းပဲမတက်ရရင်တက်တာပါလေဆရာအခုကကျွတ်တက်တာလည်းမဟုတ်အကျော်ကဆိုင်းလို့မတက်ပြတ်မှုတာဆိုအမတန်ကြမ်းတမ်းတဲ့ဝိညာဉ်အပြင်းစားကိုကျွန်မခံစားရပါတယ်အဲ့ဒီခါမှာကျွန်မဒီဘာစားလို့လဲဆိုတော့အဲ့ဒီဝိညာဉ်ကဒီများမှာပဲဒီဒူးကောင်းနဲ့ဒီခြေချင်းဝတ်ကြမှာပဲပြင်းထန်နေတာဖြစ်တဲ့အတွက်ကြောင့်ကျွန်မစိတ်ကိုဖြေလျှော့လိုက်ပါတယ်ပထမအဦးဆုံးကျွန်မစိတ်ကိုဖြေလျှော့လိုက်ပါတယ်ဒါဟာတဘာဝတရားကယောဂအကျဉ်းစားပေါ့နော်ဝေဒနာကျန်းစားတခုကကျမကိုဒုက္ခပေးနေပါပြီအဲ့ဒါကိုကျမအနေနဲ့သဘောထားမမှန်နေတာရှုမှတ်မယ်ဆိုရင်တော့ဖြစ်ကျမအတိုင်းတာတခုတည်းတော့ကျမသက်သာရရနိုင်တယ်ဆိုတဲ့အမှန်တိုင်းပြောရရင်တော့ဆရာရေဒီနာကျင်တဲ့ဝေဒနာလောကဓာတ်ကိုခံနိုင်ရှိဖို့အတွက်ကျမမှာရှုမှတ်ဆရာကလွယ်လို့ဘာမှမရှိတော့ဘူးလို့ကျမဒီလိုခံယူပါတယ်ဒါကြောင့်မလို့ကျမဒီခံစားနေရတဲ့ဝေဒနာကိုစိတ်ကလေးလျှော့ပြီးတော့မှကျမကြည်ပါတယ်ဝေဒနာတော်တော်ပြင်းထန်ကြမ်းတမ်းပါလေဆရာအဲ့လိုကျမဝေဒနာကိုရှုနေတဲ့အခါမှာဒီတင်းတော့မတက်ပြတ်တော့မတက်ဖြစ်ပေါ်နေတဲ့ဒီခံစားချက်ဒီခံစားချက်ဝေဒနာကိုကျမကရှုမှတ်တဲ့အခါမှာဘာဖြစ်လာလဲဆိုလို့ရှိရင်သူ့ရဲ့သဘောမှာတစ်ချိန်လုံးတင်းနေတာမျိုးမဟုတ်ပဲねအဲ့တင်းသဘောတရားလေးอ่ะဆိုလို့ရှိရင်တစ်ခါတရံကြရင်ရက်သွားတယ်တစ်ခါတရံကြလို့ရှိရင်ပိုပြင်းထန်လာတယ်အဲ့ဒီမှာရှုမှတ်တဲ့စိတ်ကလေးเนาะရှုမှတ်တဲ့သဘောတရားလေးကကျမစီမှာအဆက်မပြတ်အမှတ်စိတ်လာတဲ့အညအာဟုတွေ့လဲဆိုလို့ရှိရင်မမြဲဘူးဆိုတဲ့သဘောကိုကျမတွေ့တယ်တစ်ချိန်လုံးကျမကိုဒုက္ခမပေးနိုင်ဘူး तू ကမမြဲပဲနဲ့ तू ကပြတ်လို့မတတ်ဖြစ်နေတဲ့သဘောလေးမှာတစ်ချက်တစ်ချက်မှာ तू ကဘာဖြစ်လဲဆိုလို့ရှိရင်ရက်ရက်သွားတဲ့သဘောလေးကိုကျမတွေ့ပါဆရာတွေ့သွားတဲ့အခါမှာကျမအဲ့ဒီသဘောတရားလေးကိုကျမဆက်ပြီးတော့စူးစူးဆက်ဆိုင်နဲ့ကျမဆက်ကြည့်ပါတယ်စိတ်ကြည့်တဲ့အချိန်မှာကျမရဲ့ခံစားနေရတဲ့စိတ်ထဲမှာအရန်ကိုတင်းကျပ်နေတဲ့သဘောတရားတွေကအကုန်လုံးကရော့ကျသွားပြီးတော့ဖြစ်ပေါ်နေတဲ့ဒီသဘောတရားအပေါ်မှာကျမရဲ့ခံစားချက်ကဒီဒူးကောင်းနေခြေောက်တွေเนา
จิตလုံးนี่ไอ้โหลตบอริยะนี่บ่มาไม่รู้တော့เวเน่จม้าตุยดาတော့ไอ้เวรณาอปินซาดิตุบะตาตูตุตบอเนี่ยตูไม่เมเรตบอลีเนี่ยตูผิดနေတယ်ဆိုတော့เป็ดနေတယ်ဆိုတော့ตบอลีကိုจม้าကြည်လာနိုင်ပါတယ်အဲ့ဒါဘယ်လောက်ကြာမလဲဆိုလို့ရှိရင်ဆရာ45မိနစ်တနင်္ဂနွေလောက်ရှိပါမယ်45မိနစ်တနင်္ဂနွေလောက်ကိုจม้าရှုမှတ်လိုက်တဲ့အချိန်မှာจม้าစားဖြစ်တဲ့အချိန်จม้าနိုင်သတိထားလိုက်မိပါတယ်2နိုင်တုံးมาဖြစ်ပါတယ်ည2နိုင်တုံးมาအဲ့တော့จม้าကစိတ်အေးအေးနဲ့နှလုံးသွင်းလိုက်တဲ့အတွက်ကြောင့်မလို့ဒါလေးကျမဒီလိုရှုမှတ်နိုင်လေလို့ယူဆသွားတယ်။အဲ့ဒီအချိန်မှလေးပဲကျမဟာဟိုဆရာစောစောကဟိုမခံမရနိုင်အောင်ဖြစ်နေတယ်ဒီဝိညာဉ်အကျန်းစားကြီးကိုကျမကောင်းကောင်းကြီးကိုကျမကကြော်ပြနိုင်တယ်လို့ပြောရမလားမသိဘူးဆရာ။ကျမတေချာဂယူဆိုင်ပြီးတော့ကြည်လိုက်နိုင်တဲ့အတွက်ကြောင့်မလို့ကျမရဲ့3နာရီဒိုးလောက်အချိန်မှကျမဒီဝိညာဉ်ဟာပြပြရော့ရော့လေးနဲ့ပဲပြီးသွား။သို့တော့ကျမဒီအဲ့အချိန်မှအမှန်တိုင်းပြောရရင်တော့အရေးကလည်းကျမများများသွားပြီး7နာရီကျော်မှအိတ်တဲ့ခါကျတော့အိမ်ငိုက်တဲ့စိတ်ကလေးပေါ့နော်ဆရာဖြစ်ပေါ်လာတဲ့ခါမှာကျမကတိမောင်းမှာပဲပြန်ပြီးတော့လဲလျောင်းလိုက်ပြီးတော့မှကျမအဲ့လဲလျောင်းနဲ့ရှုမှတ်တဲ့စိတ်လေးနဲ့ကျမတညတာကုံဆုံးသွားပါတယ်ဆရာအဲ့တော့ကျမကကျမရဲ့ကျမရဲ့စိတ်ထဲမှာဘာဖြစ်လဲဆိုတော့တကယ်လို့သာပေါ့နော်ကျမဝေဒနာအကျဉ်းစားတွေတွေ့မယ်တေကနီးချိန်မှာလည်းပဲကျမဒီခံစားရမယ့်ဝေဒနာမျိုးစုံကိုတွေ့မယ်ဆိုရင်ကျမနှလုံးသွင်းမမှန်တဲ့ဒါဂယူဆိုင်ပြီးတော့မှကျမကြည့်နိုင်မယ်ဆိုရင်တော့ဖြစ်ကျမကြော်ဖြတ်နိုင်မယ်လို့အဲ့လိုမျိုးကျေနပ်တဲ့စိတ်တခုလေကျမမှရရှိခဲ့ပါတယ်ဆရာဒါရုဒါရုဒါဒါနီလန်ကျမရဲ့အဖြေတူပါကိုယ်တွေ့ကြရရတဲ့အဖြေတခုကအမှန်ဆုံးပဲလေဟုတ်လားဒီများကဘလောက်ပဲပြောပြောကိုလုံးကြည့်မှကိုတိမှကိုတွေ့မှနော်အဲ့တော့ဒေါ်စန်းစန်းတွေ့ရဲ့မတွေ့ကြုံကတကယ်ပဲဒါဝိညာဉ်ဖြစ်တဲ့ချင်းဒီလိုပဲရင်ဆိုင်ရမှာရင်ဆိုင်တာကမှပထမဆုံးချက်ကပါလေသူ့သဘောပဲငါမဟုတ်ဘူးငါခွာလိုက်တာပေါ့ငါခွာတာတကယ်တမ်းငါခွာတာကြတော့ပညာနဲ့ခွာမှာပေါ့သို့တော့အဲ့ချိန်မှာတုဒ္ဒနဲ့လည်းခွာပါပညာနဲ့လည်းခွာပါဒါဆိုဝိညာဉ်ကျမ်းလာတဲ့ခါမှာကိုယ်စိတ်မတုံလှုပ်ဖို့နံပါတ်1ကိုယ်စိတ်တုံလှုပ်နိုင်ကိုဘာမှဆက်လုပ်လို့မရတော့ဘူးနော်အဲ့တော့နော်အဲ့တော့ကိုယ်စိတ်မတုံလှုပ်အောင်ဒါကြောင့်ဒေါ်စန်းစန်းတွေ့ရပထမဆုံးဝိညာဉ်ဖြစ်လာတယ်အခြားနီလန်းလည်းမရှိဘူးဒါကိုရင်ဆိုင်တော့မယ်ဆိုတဲ့ခါမှာကိုယ်စိတ်ကိုကိုယ်ပြန်ပြီးတော့calm down လုပ်တယ် adjust လုပ်လိုက်တာအရင်လုပ်လိုက်တယ်အာဒါရှိရမှာပဲသူ့သဘောပဲဒါသူ့ကသူဖြစ်လာတာပဲဆိုတော့ဒီလိုသဘောထားနှလုံးသွင်းမှန်လိုက်တာတစ်ချက်ကအများကြီးရောက်သွားတယ်ဟုတ်ပါဘူးအဲ့သဘောထားမထည့်မိလို့ရှိရင်ဒါငါမှနောက်လိုက်တာဘာဖြစ်လဲညာဖြစ်တယ်အကုန်လုံးကတည်းကအကုန်လုံးဒေါသတွေထွက်လာတယ်နော်ဒါပထမတစ်ချက်ကနှလုံးသွင်းမှန်လိုက်တဲ့အကျိုးကျေးဇူးဒုတိယချက်ကဘာလဲဆိုတော့သူ့ကိုသဘောပေါက်အောင်ကြည်လာနိုင်တဲ့အကျိုးဒါကတော့တရားအထုတ်ထားတဲ့အကျိုးဟုတ်ပါရဲ့ဆရာဟုတ်လားကိုချိန်မှမျိုးသားလေးချင်းအကျိုးပါလေချင်းအကျိုးချိန်မှမျိုးသားဒီကာယ ानु ပသနာကိုမပေါ်တာဒီလေးချင်းနာတဲ့အကျိုးကြတော့အဲ့အချိန်ကြတော့ကိုကအေးစေးမင်းပါလေဆိုတော့ကိုကြည့်တတ်သွားပြီကိုအေးစေးကြည့်ရင်ကိုသဘောပေါက်တာပဲဟုတ်လား तू ကပူတယ်တိုးတယ်တင်းတယ်မမြဲဘူးစဉ်းရဲနေတယ်ပေါက်ပြက်နေတယ် तू လို့ तू လို့နေတယ်စသဖြင့်အနေစာဒုက္ခတရသဘောကိုကိုကသဘောအထိုင်လျောက်ပေါက်လာတဲ့ခါမှာနေကြလာတယ်တည်ငြိမ်လာတယ်ညံလဲဖြစ်လာတယ်ဒါပဲကျွန်တော်တို့တွားနေတဲ့လမ်းဒါပဲနော်အဲ့ဒါလူတိုင်းဒီလိုကြုံရမယ်ခက်ခဲဖြစ်မယ်ဒီလိုပဲဖြစ်ရှင်းရမှာအခြားနည်းလမ်းမရှိဘူးဟာဖះကယ်ပါလို့អော်လို့မရဘူးဘယ်သူကယ်ပါလို့လည်းပြောလို့မရဘူးဆရာဝန်ခေါ်ပါလို့လည်းမရဘူးကိုယ်ပြဿနာကိုရှင်းရမယ်အချိန်ရောက်ပါပြီအဲ့ဒါကိုဒေါ်စန်းတွေ့ရကိုလက်တွေ့ဖြည့်ရှင်းသွားတာကိုမျှဝေပြီးတာညာကြီးကျေးဇူးတင်နေ။ကြံတဲ့သူတွေလည်းပဲတော့ဆန်းဆန်းတွေးလို့ယောဂဖြစ်တာမဖြစ်တာအတားကိုတရားထိုင်နေတဲ့အခါမှာဖြစ်ဖြစ်အခြားဘယ်ချိန်မှာပဲဖြစ်ဖြစ်ကိုယ်မှာပေါ်လာတဲ့ဝိညာဉ်တာတစ်ခုဖြစ်လာရင်ဒီတိုင်းပဲလုပ်ရမှာ။ဈာန်นี่မရှိပါ။ဈာန်นี่မရှိပါ။နော်။ဟုတ်ပြီ။ဒါလို့ခေါ်ပါရဲ့နော်။အားလုံးလည်းသိချင်ကြပါ။ဆရာရဲ့ကျေးဇူးလည်းအများကြီးပါပါတယ်ဆရာ။ဟုတ်ကဲ့မဆင်းသက်မြတ်ဆိုသလိုမဝင်နိုင်တဲ့ရက်များမှာပေါ့เนาะအမေကျမရေမကောင်းလို့เนาะအမေကွဲလွန်သွားလို့သတ်သဖြင့်ပေါ့အဲ့လိုမျိုးရက်တွေမှာလဲကျမပြန်ပြီးတော့အမေလား Facebook ကနေနားတယ် YouTube ကနေနားပါတယ်ဆရာဟုတ်ကဲ့ဆရာရဲ့ကျေးဇူးလည်းအများကြီးပါပါတယ်ဆရာကိုကျေးဇူးဆက်တဲ့အနေနဲ့ဆက်ပြီးတော့လည်းစူးစမ်းအထောက်ပါပါဆရာဟုတ်ကဲ့ဟုတ်ကဲ့ဝမ်းသာပါတယ်ဒီလိုပါပဲကျွန်တော်လည်းအများကြီးလေ့လာပြီးတော့ကိုတည်တဲ့လောက်လေးပြန်ပြောပြတာပေါ့လေနော်ပြန်ပြောပြတာအဲ့တော့ဟိုဘောရဲမှာတရားနဲ့နေကြတာတိတ်ခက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 ်လေးမဟုတ်ဘူးအလေးချင်းနဲ့နေတာပါပဲလည်းလည်းပြောတာနော်အလေးချင်းနဲ့နေတာပါပဲကျွန်တော်တို့ကလေးချင်းပုံလေးချင်းကြီးကိုပြောပြတာပဲရှိပါတယ်လေးချင်းဘောရဲကိုယ့်ဘောကိုလေးချင်းရမှာပဲနော်ဟုတ်လား
လေ့ကျင့်နေမှန်ဖို့ကျွန်တော်ကပြောပြတာအခုလို့လေ့ကျင့်နေမှန်တဲ့အတွက်ကြောင့်မလို့ဒီလိုချင်းဆိုင်တဲ့ခက်ခဲတာဟိုကိုကကုသိုလ်စေလေးတဲ့ဖြစ်တယ်ညံလေးလည်းဖြစ်တယ်ဒါအောင်နှလုံးသွင်းများမှားတယ်ဆိုရင်အကုသိုလ်စိတ်ဖြစ်မယ်ဒေါသနဲ့တိမ်မယ်ပြဿနာတွေအများကြီးရှုပ်သွားတယ်မသေးရင်လည်းဒီစိတ်နဲ့ပဲအသက်တူမှာနော်ဟာဒီဒေါသနဲ့နေမယ်လူလောကကြီးတဲ့မှာဒေါသလူသားကြီးဖြစ်နေကုန်မှာအခုကျတော့အဲ့လိုမဟုတ်တော့ဘူးနော်သဘောပေါက်လူသားဖြစ်သွားတယ်ပြန်ပါဆရာအဲ့ဒါနော်ဟုတ်ကဲ့ခဏလေးဒီမှာချက်ပေါက်ကဟာလေးဖြေလိုက်အောင်ကိုတက်နိုင်ခဏလေးဒီဒေါ်စန်းစန်းရဲ့တာလူခေါ်နာအများကြီးပဲနော်ဒေါ်ကြီးနဲ့ဝိဒနာကိုခံနိုင်အောင်လည်းမရှိပါကြော်နိုင်လည်းမရှိပါသဘောတဘာဝသူ့ကိုသိအောင်ရှိပါပြီဟုတ်ပါတယ်ဒေါ်ကြီးနဲ့ဒီဟာဒီနည်းစနစ်ကိုပဲကျွန်တော်တို့ပြီးပြင်ဖြစ်ပါတယ်ဟုတ်လားကြော်တာတွေမကြော်နိုင်တာတွေခံနိုင်တာတွေခံနိုင်မခံနိုင်တာတွေ9နိုင်တွေ6နိုင်တွေပြီးခြင်းမဟုတ်ပါမင်းပါလဲဆိုတာသဘောပေါက်အောင်သိဖို့ပဲကျွန်တော်တို့ပြီးတာဖြစ်ပါတယ်နော်ဟုတ်ပြီကဲကိုတန်းနဲ့ပြောလို့ရတယ်ဟုတ်ကဲ့ဆရာခင်ဗျာဟုတ်ကျွန်တော်ကတော့မွေးရပါကျွန်တော်မှာရှေ့ဖြားလက်ဖြားအေးတယ်ဘိုက်ဒေတာအောက်နေအေးတယ်ဆိုတဲ့ဟာကမွေးတုံးเนี่ยဆရာကျွန်တော်ရဲ့ပြဿနာတစ်ခုပေါ့ဆရာဟုတ်ကဲ့အဲ့မှာကျွန်တော်ကအဲ့ဒီဝိပဿနာတရားကျွန်တော်အားမထုတ်ခင်ကျွန်တော်အသက်55နှစ်ရောက်တဲ့အထိကတော့အဲ့နောက်ပိုင်းကော56လောက်ထိရောက်တဲ့ဒီရောဆရာအားထုတ်နေတဲ့အချိန်နေရောငါမှာဒီဝေဒနာဖြစ်ရလေခြင်းငါမှာဒီဖြစ်ဆိုးဖြစ်ရလေခြင်းဆိုတာအများအားကျွန်တော်ကစိတ်တည်ရတယ်ဒီရှိတဲ့လက်ဖြားတွေအေးတယ်ဖိုက်တွေအေးတယ်အဲနောက်ပြီးတော့ကျွန်တော်ကအများအားအနှိမ့်အနှင်းလည်းဘယ်တော့မှမလွတ်ဘူးအင်းကဟိုအင်းကမိသားစုရောအင်းကအလုပ်သမားတွေရောအနှိမ့်တွေရောတရောမှမလွတ်ဘူးအဲ့မှာဆရာကျွန်တော်မှာဖြစ်ရတည်ခြင်းဆိုတော့အဲကျွန်တော်ရဲ့တက်ကာရပေါ်မှာဒိဋ္ဌိပေါင်းတာကျွန်တော်တော့ပေါင်းနေလို့တော့ရှိမှမဖြစ်ဘူးဆရာဒီလိုနဲ့ကျွန်တော်ဘုရားနေလာခဲ့တဲ့ဟာမှာကျွန်တော်လွန်ခဲ့တယ်ဆရာကို2021 N လောက်နဲ့ဆရာတို့နဲ့ drive data အားရလာတဲ့အချိန်အဲ့လောက်မှာစပြီးကျွန်တော်ကဒီ2022အစပိုင်းတော့မှာပုံဖြစ်မယ်ဆရာအဲ့လောက်မှာကျွန်တော်ဒီသူအေးလာရင်အေးလာတဲ့သဘောကိုကျွန်တော်လက်ဖြာအေးရှေ့ဖြာအေးဘိုက်အောင်အောင်ဘာဖြစ်လာလဲကျွန်တော်တန်းပြီးတော့ကျွန်တော်တရားထိုင်မယ်နေရာကျွန်တော်တန်းဝင်တော့တာပဲဝင်ပြီးကျွန်တော်ဒီခါလေးကိုတိတိချာချာကျွန်တော်ဝင်လီတော့ဒီလည်းမရှိဘူးဘာမှလည်းမရှိဘူးအဲ့ချိန်မှာပုံမှန်တရားဝင်ထိုင်နေဆိုရင်တော့ဒီသမာဓိလေးထောင်လိုက်တဲ့ဝင်လီထွက်လီအာနာပါနာတိရှုတဲ့အလုပ်ကိုအမြင်လုပ်ပါတယ်အဲ့လိုမျိုးဝေဒနာပြင်းထန်တဲ့အချိန်ဒီမှာဆိုရင်ကျွန်တော်အဲ့လုပ်ကိုမလုပ်တော့ကျွန်တော်အဲ့ဟာကိုပဲတန်းပြီးအဲ့နေရာအရှုခံလေးကိုပဲငါအဲ့အတွက်အကျိုးများတစ်ခုရပြီဒီအရှုခံလေးရပြီအကျိုးများတစ်ခုရပြီဒါလေးကိုတိတိချာချာလေးဒါလေးကိုစုစုဆိုင်ဆိုင်ဆက်ဆက်စုစုလေးဒါလေးကိုကြည့်မယ်တမတူပဲတင်ကြည့်မယ်ဆိုတဲ့အချိန်မှာပဲဆရာဘာတွေဖြစ်လာတော့ဆိုရင်ဟဲ့2021 22အစလောက်မှာကျွန်တော်ဒီဟာတွေကိုဝေဒနာလေးတွေကိုအေးနေဝေဒနာလေးတွေကိုတီတီချာချာလေးသူ့သဘောလေးကိုသူ့တဘာဝလေးတွေကိုဆရာတင်နေစောပိုင်းကတော့ဒီဆရာလက်တစ်ခါလာလဲသဘောတစ်ခါလာလဲသဘာဝအဲ့ဒါဒါပဲပြောနေဘာတွေပြောမှလည်းမသိဘူးဆိုတာစောပိုင်းကတော့ဒါဝန်ခံပါလေဆရာအဲ့လိုတွေဖြစ်ခဲ့ဘူးနောက်ပိုင်းကျတော့မှဒီကျွန်တော်ဒီဟာပေါ်မှာကျွန်တော်တည်တည်ချာချာသူ့ရဲ့သဘောတဘာဝကိုကိုယ့်ရဲ့ဝေဒနာကိုယ့်ရဲ့ခန္ဓာကိုယ်မှာရလာတဲ့ဟိုကကျွန်တော်ရဲ့သင်္ခါရရလာတဲ့ဟိုကကျွန်တော်ပိုင်ဆိုင်ပြီးရလာကျွန်တော်ရဲ့ခန္ဓာရဲ့ဖောက်ပြန်မှုကိုကကျွန်တော်ဒီသဘောတဘာဝတည်ချာကြည့်တဲ့အခါမှာဆရာအဲ့ထဲမှာပဲဒီအေးနေတာလေးတွေရဲ့သဘောတရားလေးတွေမှာဟိုပဲဆရာသူကဘာလို့ဆိုတော့အပြက်ကလေးတွေကိုတွေးနေရတယ်ဆရာဒါလေးတွေကိုကျွန်တော်တေးချာပေါ့တွေးဩဒါလေးတွေအပြက်လေးတွေအပြက်လေးတွေအပြက်လေးတွေကိုတွေးရတယ်ဒါလေးတွေကဆရာတို့ပြောနေတယ်ဒီဆရာကြီးဖတ်တဲ့ထဲမှာပါတယ်ဒါလေးတွေကအပြက်ကလေးတွေအပြက်ကလေးတွေအပြက်လေးတွေးနေအဲ့ဒီအပြက်ကလေးတွေတွေးနေရတဲ့ဟာလေးတွေကိုပဲတေးချာလေးလိုက်ပြီးကြည့်နေရရှင်ပါပဲဆရာသူကဘာဖြစ်လာတော့ဆိုတော့ငါဆိုရာကလည်းငါလည်းထိန်းတာလို့မရအောင်အရင်တော့ငါဒါငါမှစိုးလီခြင်းဆိုတာအခုဒီဟာမှာကြတော့သ
သူ့သဘောလေးကိုတက်တယ်လေးဒါလေးကိုကြည့်နေတဲ့အခါကျတော့လေငါဆိုတာလေးကလွတ်နေတယ်လို့လေးဖြစ်အတ္တလေးကိုရှားရခက်နေမရှိဘူးဖြစ်နေဒါလေးကိုလေဆရာနည်းနည်းတွေ့ရနောက်တစ်ခုအန်တီဆန်းဆန်းထွေးပြောသလိုပဲဆရာအဲ့ထဲမှာဟိုပဲဒီလောက်အေးနေတဲ့လက်ဖျားတွေရှေ့ဖျားတွေရဲ့အထဲထဲမှာဟိုပဲအနွေးလိုင်းလေးတွေအပူလိုင်းလေးတွေကလည်းတွားနေတာလေးတွေကိုလေလုံးဝကတိတ်တတ်တယ်မှာဒါလေးတွေကိုလေတွေ့နေရဩတဘာဝလေးတွေထူးဆန်းလာလားအောပါလားဒါလေးတွေကိုလေကြည်ပြီးဒါလေးတွေသူ့တဘာဝလေးကြည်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 နေနေကျွန်တော်ကဒီလွန်ခဲ့တဲ့ဟိုဟာလောက်ကစပြီးတော့6လ9လ10လတနှစ်လောက်ပဲပြောသွားတော့ဆရာတရားထိုင်တဲ့ကတော့နှစ်နှစ်ကျော်ကျော်ရလာတနှစ်လောက်ကပဲပြောတော့ကျွန်တော်ရှိပါအိမ်ကဒူတွေကိုလေတယောက်မှနှိမ့်ခိုင်းခြင်းလည်းမရှိတော့စေးအလိန်လည်းလွတ်တယ်အနှိမ့်တယ်ဆိုတာဆရာကျွန်တော်သာနှိမ့်ရမယ်ဆိုသမင်းကအရင်ကအမြဲလာနေတဲ့လုံးဝမခေါ်တော့တနေ့ကြော်ကြော်ကျွန်တော်လုံးဝအနေမခံတော့ကျွန်တော်ဖြစ်လာတဲ့ပြဿနာအတိုင်းကိုဝင်ပြီးတော့တရားထိုင်ပြီးတော့ဖြေရှင်းတယ်ဒီလိုနဲ့သွားတယ်ဆရာအဲ့လိုနဲ့သွားရင်လည်းအခုဆိုလို့ရှိရင်နေမကောင်းရတယ်ဒီနေ့ဆိုရင်ဆရာထူးထူးခြားခြားဒီနေ့တနေ့ကိုအိယထားတဲ့ကဒီချိန်ထိဘလို့ပြောအမြဲတမ်းကျွန်တော်အိပ်ပဲအိပ်ရှင်တယ်ငိုက်ပဲငိုက်ဒီငိုက်နေတဲ့ဟိုအလိုမလိုက်ဘူးကျွန်တော်ဒါဝဲကျွန်တော်ပြန်ကြည့်ကျွန်တော်အားတဲ့အချိန်မှာဒါကိုပြန်ကြည့်တယ်ဒါလေးကိုတေချာပြန်ပြီး black grind နဲ့ကြည့်တာရှိရခိုင်းကြည့်တာရှိတရားထိုင်ရင်လည်းကြည့်တာလေးရှိတယ်မမြဲပါဘူးဆရာမမြဲပါဘူးမြဲတယ်ဆိုတာမရှိပါဘူးမြဲတယ်ဆိုတာဒါမှမဟုတ်ခန္ဓာကဖောက်ပြန်တယ်ဖောက်တယ်သူလွတ်သွားတဲ့အချိန်မှာသူငိုက်တာပဲငိုက်ပြတာပဲဒါဒါလေးကဒီနေ့တနေ့ကုန်ရဲ့အရှင်လေးလေးဒါပေမဲ့မမြဲဘူးဖြူလိုက်လို့ကတော့အပြောင်ပဲဆရာဒါလေးတွေလည်းကျွန်တော်ရဲ့ဝေနာနဲ့ပတ်သက်တာလေးကိုကျောင်းဆောက်တာတင်ပြကြပါဆရာ။ကောင်းပါတယ်။သွန်တာပါတယ်။ဒါတို့ခေါ်ပါတယ်။ဒါကလက်တွေ့ဘဝမှာနော်တရားနီလာနဲ့မတရားနီလာနဲ့ဖြည့်ရှင်းတာမဟုတ်ဘူး။တရားနီလာနဲ့ဖြည့်ရှင်းတာပေါ့နော်။တရားသောနီနဲ့ဖြည့်ရှင်းတာ။ကျွန်တော်တို့ကမှတကယ်ကိုတရားသောနီနဲ့ဖြည့်ရှင်းနေတာ။နော်ကိုကိစ္စကိုဘဝကိုတရားသောနီနဲ့ရင်ဆိုင်သွားတာ။နော်။ဒီလိုပဲသွားတတ်အောင်လို့ကျွန်တော်တို့တရားအထုပ်ကြီးတွေကိုလက်ဆင့်ခံပေးနေတာဖြစ်ပါတယ်။တရားအထုတ်တယ်ဆိုတာဘုံကြောင်သွားမှရိတ်တော်မှဘုရားရှင်ရှင်းရမှာမဟုတ်ဘူးနေ့စဉ်နဲ့အမျှဖြစ်ပေါ်လာတော့ကိုကိကိုကိုမှဖြစ်တာစိတ်မှဖြစ်တာအကုန်လုံးဆင်းရဲတွေပဲတရားဟောပြီးသားနော်ကိုဆင်းရဲစိတ်ဆင်းရဲတွေကိုကျွန်တော်တို့ဘယ်လိုရင်ဆိုင်သွားမလဲဘယ်လိုနေထိုင်သွားမလဲဘယ်လိုအတူတကွနေထိုင်သွားမလဲဒါပဲနော်တရားအထုတ်တဲ့အယူချက်ကနော်ဟုတ်လားအဲအတူကွနေထိုင်တဲ့ခါမှာနေထိုင်မတတ်ရင်အကုသိုလ်တွေနဲ့နေထိုင်ပြီးသွားမယ်နေထိုင်တတ်ရင်စိတ်အေးချမ်းချမ်းနဲ့နေထိုင်ရသွားမယ်ဒါပဲဒီခန္ဓာတော့လူတိုင်းမှာရှိတာပဲဒီပြဿနာလူတိုင်းမှာရှိတာပဲမနေတတ်မထိုင်တတ်တဲ့လူကိုအောက်ကိုနေတတ်တတ်ထိုင်တတ်တဲ့လူဈေးပဲပေါ်သွားမယ်ဟုတ်လားဒါမှမဟုတ်လွတ်မြောက်သွားမယ်ဟုတ်ကဲ့ဟမ်ဒါမှမဟုတ်နေတတ်ထိုင်တတ်ဖို့ကျွန်တော်တို့တရားအထုတ်နေတာပါဟုတ်လားဘုသူလက်တွေ့နေတတ်ထိုင်တတ်လာတာဒါတရားရဲ့ဟိုတရားမှုတိုက်ရိုက်တွေပဲတိုက်ရိုက်ဂျိုးတွေပဲဘာမှတော်ဝိုက်ဂျိုးလည်းမဟုတ်ဘူးနောက်မှရတဲ့ဂျိုးလည်းမဟုတ်ဘူးအခုလို့အခုရတဲ့ဂျိုးတွေဒါပဲကျွန်တော်တို့ကတော့နော်ကျွန်တော်တို့ကလည်းဒီလိုပဲအလားတူအခက်ခဲတွေများစွာဒီနည်းကိုပဲကျွန်တော်ဖြေရှင်းခဲ့တယ်ကာရကလောကီကိစ္စတွေအဖြေကရှာလို့မရဘူးဟုတ်လားဘာမှမတတ်နိုင်ဘူးဒီတိုင်းမဖြေရှင်းနိုင်ဘူးအကုန်လုံးအစဉ်ဖြေတယ်ဟုတ်ကဲ့အကုန်လုံးအစဉ်ဖြေတယ်နော်ဟုတ်လားလူပေါင်းဘတ်ဒေါ်ဇီယာတို့မဆန်တာတို့ဒေါ်ဇင်မောင်တို့လည်းပြောပါဦးနော်ဒေါ်ဇင်မောင်မတွေ့တာကြာပြီဒါဒိတာဝင်နေရလားဟုတ်ဆရာဟုတ်ဆရာဆနာကတော့အခုဒီရက်ဒီမှာခေါင်းကိုက်တဲ့အချိန်ဆိုလို့ရှိရင်ခါတိုင်းလိုချက်ချင်းစိတ်မတော့ခင်းနေအဲ့ဒီကိုက်နေတာကိုကြည့်ပါတယ်ဆရာဟုတ်ပြီကြည့်တဲ့အခါမှာတော်တော်ကြီးဆိုးဆိုးဝါးဝါးကြိုက်သွားတာရှိတယ်ပြန်ရော့တာရှိတယ်အဲ့လိုပဲတင်းလိုက်ရော့လိုက်တင်းလိုက်ရော့လိုက်တွေကိုသတိထားနေရင်လည်းအစေးမတော့ပဲကြော်ဖြတ်လာနိုင်တာရက်တည်တော်တော်ကြလာပါပြီဆရာအဲဟုတ်တယ်ဟုတ်တယ်မဆန်တာကတော့မဆန်တာရင်သတိထားမိတာပြောတာဟိုစေးမှဒီဗာလဲအခုကတော့ကြိုက်ခဲပြောက်စီပေါ့ဟိုစိတ်ငြိမ်စေးတောင်တောက်ရတယ်လို့ကျွန်တော်တောက်တော့ရှင်ဆရာဟုတ်တော့စိတ်ကြတာအတွက်စေးတွေတောက်ပါတယ်ဆရာဟုတ်အဲ့ဟာလည်းအခုနောက်ပိုင်းမှာတော့ကြိုးစားပြီးလျှော့ပါတယ်ဆရာတကယ်လို့လိုတယ်ဆိုတော့စေးပြန်ထည့်ပါတယ်နောက်တစ်ခုကအဲ့ဒီဒေါသဖြစ်နေတဲ့အချိန်မှာဆိုဆရာအရင်ကတော့လေဟိုကြားလိုက်တယ်ဒီဒီရဲ့ဘိုင်းမှာဖြစ်တာပေါ့နော်အဲ့လိုကိုညီမနဲ့ပါပဲစကားပြောရင်းနဲ့သူပို့တဲ့စာကိုဖတ်ပြီးတော့ဒေါသကချက်ချင်းထွက်ပါတယ်
ခါတိုင်းဆိုရင်ကတော့အဲ့ဒီသူပြောတာကိုဖတ်မယ်ပြီးလို့ရှိရင်အရင်တော့ငါ့ကိုဘယ်လိုပြောထားလဲဘယ်ဝါလုပ်ထားလဲဆိုပြီးတော့မှဒေါသတောက်လျှောက်ဖြစ်ပြီးတော့မှကိုကလည်းစိတ်လိုလက်ရတယ်အများရန်ပြန်ပြောလို့ရှိပါတယ်ဆယ်ဒီတစ်ခေါက်မှာတော့သူ့ရဲ့စာကိုဖတ်လိုက်တဲ့အချိန်မှာဒေါသဖြစ်သွားတာကိုဖြစ်တဲ့အချိန်မှာသိလိုက်ပါတယ်ဆယ်ဟုတ်ပြီသိလိုက်တော့အဲ့ဒီဒေါသကိုပြန်ကြည့်တဲ့အခါမှာဒီဒေါသလေးကလည်းခုနကပြောသလိုပဲလှုပ်နေတယ်ပြီးတော့ဒီဒေါသတိုးလိုက်ကြလိုက်တိုးလိုက်ကြလိုက်ဖြစ်နေတာမှာအတွေးရက်သွားတာနဲ့ဒေါသကလည်းပြတ်သွားပါတယ်အဲဟုတ်ပြီအေးပြောက်သွားတဲ့အချိန်မှာတော့ဟိုဘက်ကစိတ်တူနေတာကိုကိုကဆက်မတူတော့ဘဲနဲ့ခုအချိန်ကိုရက်လိုက်ပြီးတော့စကားကိုလည်းထိမ့်လိုက်နိုင်ပါတယ်ဆရာကိုစိတ်ကိုလည်းကိုထိမ့်လိုက်နိုင်ပါတယ်ဟုတ်ဟုတ်ကဲ့ဟုတ်ကဲ့ဝန်တာတယ်ဒါကြတကယ်ကိုလက်တွေ့အကျိုးတွေပဲနော်ဟုတ်လားဒကာကြီးလှုပ်ယူရတဲ့အကျိုးတွေမဟုတ်ဘူးကိုလေးကကိုယ့်ဘက်ကိုဖြစ်စီလာတဲ့အကျိုးဒီအချိန်မှာဒီလိုဒါလေးတွေရှုမှတ်ရမယ်ဆိုတော့လေကိုလစ်ချင်းထားခဲ့လို့ပဲအော်တိုမက်တစ်ဒီစိတ်လေးကရှုဖြစ်သွားတာအလေးချင်းမရှိတဲ့လူတယောက်ကအမေဒေါသလေးရှော့ဒေါသလေးရှော့ကိုစိတ်ကိုကြည့်ရတယ်နှလုံးသွင်းစိတ်ထိမ့်ဘလို့ပြောပြောမရအောင်သူ့မှာမှအလေးချင်းမရှိတာနော်အလေးချင်းရှိတော့လည်းပဲနီးစနစ်မမှန်ခဲ့ရင်လည်းသူမလုပ်တတ်ဘူးဒါကြောင့်မို့နီးစနစ်မှန်ရမယ်အလေးချင်းရှိရမယ်ဒါတော့ချက်ပဲနော်တော့ချက်ပဲအခုဆိုရင်ဒါဝန်သားစရာစကားတွေအများကြီးကြားတယ်အလေးချင်းကောင်းလာတယ်သူ့ဘာသူအော်တိုမက်တစ်တွေတရားသဘောတွေကိုအလုံးလုံးသွားတာတွေ့ရတယ်ကိုကအထူးတည်းလို့ဆိုတာလို့ပဲနော်အဲ့လိုဖြစ်သွားမှာအဲ့လိုအတွေးတွေကိုလည်းအဲ့လိုပဲရက်ပါတယ်ဆရာဟုတ်အတွေးတွေးမှန်းသိရင်သိတဲ့နေရာမှာတတိထားလိုက်ပါတယ်ဆရာဒါကြောင့်မို့ချို့နောက်ဆရာတော်တွေပြောကြတာဟောကိုဘာမှပွင့်ပါစရာမလိုဘူးလေတဲ့ဟာလား तू ဘာ तू ဟိုပေါ်လာတဲ့အရှုခံနဲ့ရှုမဲ့စိတ်ကသူတို့လုံးလုံးနေမှာပဲတဲ့ကိုနဲ့မဆိုင်တော့ဘူးလေအဲ့လိုဖြစ်သွားအောင်ကျွန်တော်တို့သွားမှာပေါ့ဟာတကယ်လည်းအဲ့လိုပဲတကယ်သဘောတရားအစစ်မှအဲ့လိုပဲကျွန်တော်တို့အဲ့ငါဝင်ရှုပ်နေတာပြဿနာတက်နေတာငါစွဲမထုတ်တာဘူးနော်စွဲမထုတ်တာဘူးစွဲထုတ်ဖို့နီလာလည်းခုနလိုအလေးချင်းနေစနစ်မှန်မှန်လေ့ကျင့်ရမယ်သဘောပေါက်အောင်လေ့ကျင့်တာလို့ရှိရင်ငါအဝင်ပါနေသွားတာဘူးဒေါသနာဆိုလေငါဝင်ပါဘူးနေသွားတယ်သူဓမ္မသူကသူလုံးသူလုံးသွားတယ်အဲ့တော့ဓမ္မတွေကသူလုံးသူလုံးနေတာဘဲဆိုတော့ကိုကပဲအဲထိုင်ကြည့်နေမှာပဲတော်တက်တက်တာကြည့်နေမှာပဲနော်ကြည့်နိုင်ပါဘူးဟုတ်ကဲ့ကြည့်နိုင်ပါကျေးဇူးပါဖြည်းဖြည်းတော့ရင်းချက်လာမလဲရင်းချက်လာခြင်းအပြင်ကျွန်တော်တို့လောကရန်တွေကိုမတုံ့လောက်နေနိုင်တာပေါ့ဟုတ်လားဟုတ်ကဲ့လူတိုင်းလောကရန်ရှိတယ်ဖျားလည်းရှိတယ်ကျွန်တော်တို့လည်းရှိတယ်တိရစ္ဆာန်တွေလည်းရှိတယ်လောကရေရောက်လာမှာတော့လောကရန် kingdom တယောက်မှမရှိဘူးဒီလောကရန်ကိုရင်ဆိုင်နေသူရင်ဆိုင်ပြီးတာကွာသွားကြတာကျွန်တော်တို့ကဘာနဲ့ရင်ဆိုင်လဲတရားအားထုတ်တဲ့အလေးချင်းနဲ့ရင်ဆိုင်တယ်ဒါပဲလွယ်လွယ်ပြောရအောင်နော်ဟုတ်လားကျွန်တော်တို့တရားတွေကိုရင်ဆိုင်တတ်ဖို့တရားအားထုတ်နေတာပဲဒီလေးချင်းတွေကခုနကလောကီကိစ္စတွေမှာအများကြီးကိုထောက်ကူပြုတယ်အများကြီးကိုထောက်ကူပြုတယ်ကျေးဇူးများတယ်ဟုတ်ကဲ့ဟုတ်ကဲ့ဆက်လက်ပြီးတော့ကြိုးစားကြပါဦးနော်တော်သူစာအေးကိုပုံလေးဖွင့်ပြလိုက်ပါဦးဒီတယောက်ပြောတာကကျွန်တော်ကွန်ပျူတာဖုန်းနဲ့ဖတ်မရဘူးဘာမှလည်းမသိဘူးစင်စင်တန့်ဝေဒနာကိုတဲ့ဘာလည်းမသိဘူးဖတ်တတ်ရင်ဖတ်ကြရပါဘူးသူဖုန်းရင်းမသိတော့ဖတ်လို့မရအောင်အတော်အသင့်နှလုံးသွင်းလို့ပေါ်တော်ရင်စင်တတ်ဒီမှာချက်ပေါက်ကဖတ်မရလို့ပါဇက်ကပဲပြောလို့ရတယ်ပြောပြပေါ့เนาะဖတ်တယ်နဲ့ဖတ်ပြပေါ့အဲဒေါ်သူစာကြီးဖုံးဖွင့်သွားပြီပြောလိုက်ပါဦးရတယ်ဒေါ်သူစာဖုံးလဲဖွင့်နေပြောပါအောင်ဘာလဲမသိဘူးဟောပုတ်ဆရာမီပြည့်နေလို့ပါဆရာရှင်ညဒီမှာဖတ်မရလို့ဖတ်မရလို့ပြောပါဦးဟောဆရာအများကြီးကျေးဇူးတင်ပါတယ်ရှင်ကျမကလေ beginner ဖြစ်ပါဆရာနဲ့ကျမနှလုံးသွင်းလေးတရား meditation ကောင်းကောင်းလုပ်နေတယ်ပါဆရာရှင်ဟုတ်ကဲ့ဆရာအဲ့ဒါကဟိုတော့ဆရာတနင်္ဂနွေဝတ္ထနာရီပေါ်တော့ကောင်းကောင်းသိခနိုင်ပါဆရာဖြစ်ဖြစ်တော့မမြင်သေးပါဘူးဆရာရှင်အဲ့ဒါလေးဆရာပြောပြဟုတ်ကဲ့ပါကိစ္စအခုတော့ပေါ်သွားပြီဖွင့်မှန်ပါပြီဟိုဖြစ်ပျက်တွေပါဆရာသူ့ဘာသူမြင်လာမှာနော်ခုနကနှလုံးသွင်းမှန်လာတယ်တဲ့တီမင်းပါလဲမင်းပါလဲတီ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 သွားလို့ရှိရင်ဖြစ်ပျက်ဆိုတာကတခြားနေရာလာတာမဟုတ်သူ့မှာရှိသောလက္ခဏာတစ်ခုပဲဟုတ်ကဲ့ပါနော်အဲ့ဒီလက္ခဏာကိုတွေ့ခြင်းဘယ်လိုလုပ်မလဲဟုတ်တောင်းကြည့်သတိထားစောင့်ကြည့်သတိထားစောင့်ကြည့်စူးစမ်းကြည့်သတိထားစောင့်ကြည့်ဒါပဲနော်ဟုတ်ကဲ့ပါ
ဖြစ်ဖြစ်မှမဟုတ်နိဗ္ဗာန်တွေ့ခြင်းရောဒါပဲလောက်ရမှာဟုတ်ကဲ့ပါဟုတ်လားနိဗ္ဗာန်တွေ့ခြင်းလည်းဒါပဲလောက်ရမှာအခြားနည်းမရှိဘူးနော်ဟုတ်ကဲ့ပေါ်တဲ့သဘောကိုတတိတာစောင့်ကြည့်စူးစမ်းတတိတာစောင့်ကြည့်စူးစမ်းဒါပဲဒါပဲနော်ဟုတ်ကဲ့ပါဒါကိုကိုကနေပြီးတော့သဘောပေါက်လာများတယ်များတယ်အဲသူ့ကိုကန့်ကျင်မှုမရှိတော့ဘူးအတိမှန်လာတယ်သဘောရမှန်လာတယ်ဆိုလို့ရှိရင်အဲသူ့ကိုအဲသူ့နဲ့ဒီသဘောတရားတွေနဲ့အဲဒုက္ခနဲ့နေရရှိတယ်ဆိုတော့လေစိတ်ကအလိုလိုတည်လာတယ်စိတ်ကသူ့ဘာသူကိုအဲ့ဒါကိုအာရုံပြုသွားလိမ့်မယ်အဲ့ဒါနိဗ္ဗာန်ရောက်တာပဲနော်ဟုတ်ကဲ့ပါဟုတ်လားအဲ့ဒါဟုတ်ပြပြညင်ဖို့မဟုတ်ဘူးနိဗ္ဗာန်ရောက်ချင်တာဒါပဲလောက်ရမှာပဲဟုတ်ကဲ့ပါဟုတ်ဝိညာဉ်ပေါ်လာတော့ဆရာပြောသလိုခဏနေမမြဲဘူးဆိုနှလုံးသွင်းနိုင်ဟုတ်တယ်ဆရာပြက်သွားပျောက်သွားလိုက်ပျောက်သွားလိုက်အဲ့လိုလေးတော့မှတ်နိုင်ပါပြီဆရာရှင်ဟုတ်ကဲ့ပါအဲဟုတ်ပြီဝန်တာဝန်တာဟုတ်ပြီနော်ဒီလိုပဲစမှတ်ပါဟာလားဟုတ်ကဲ့ပါနော်ဟုတ်ကဲ့ဘာတွေမတွေ့သေးဘူးဘာတွေတွေ့ချင်တယ်ဘာမှတကောမစဉ်းစားနဲ့အကုန်လုံးအဲ့မှာရှိတယ်အကုန်လုံးအဲ့မှာရှိတယ်နော်စဉ်းစားပြောရင်ကိုရှုနေတဲ့အာယုံဒီနိဗ္ဗာန်ရောက်နိုင်တဲ့အာယုံပဲကိုရှုနေတဲ့အချင်းဒီဒါနိဗ္ဗာန်ရောက်အောင်ကျင့်ဖို့ပဲလိုတယ်โอเคครับครับล่ะเออชิปเปอร์ก็มาแท้ပြောมั้ยเนาะโอเคครับครับตุ๊กตาตุ๊ด้วยมาฮะรอได้เสียโอเคครับตุ๊กตาตุ๊ด้วยมาฮะเนาะแกโดตูซาเอลีพงเปียวเลยได้ป่ะโอเคครับเสียเมชาพ่นปุ๊บครับเสียโอเคโอ้ลงแก่เนี่ยลาก็เสียอยู่นี่ไม่ก้าวหน้าเนี่ยปัดไปแล้วดีวุฒนาနုပဒနာနဲ့ပတ်သက်ပြီးဝေဒနာရှုခဲ့တာဆရာကြီးမေးချဖို့ပါတယ်ရှင်ဟုတ်ကဲ့အဲတော့ကတော့အခုဆရာကြီးပြောတာအချက်လက်တွေနဲ့အကုန်လုံးတွားပြီးတော့ကြိုက်ငြိမ်းရတော့တွေ့ရပါတယ်ဆရာကြီးဟိုစိတ်ကိုငြိမ်းအောင်ဖားရလို့ပူတော့အီတော့တဘောတွေတင်းတော့တဘောတွေကိုကြည်စောင့်ကြည့်ရမှာလို့တော့ဟိုကြော်ဖြတ်နိုင်ခဲ့ပါတယ်ဆရာကြီးဟုတ်ကဲ့ဟုတ်ကဲ့အခုငြိမ်းပြီးတော့ဝေဒနာတစ်ခုကိုအဲ့လိုမျိုးစောင့်ကြည့်တဲ့အခါမှာအဲ့လိုမျိုးဝိဒနာဖြစ်တိုင်းဖြစ်တိုင်းနေမကောင်းမှုဖြစ်ဖြစ်ပါစေခုနလိုပေါ့ခုနဟိုအခက်မတန်လို့စိတ်စိတ်တူစရာဖြစ်တဲ့ကိစ္စမျိုးတွေဖြစ်ပါစေအဲ့လိုစိတ်ကိုကပ်ပြီးတော့ဟိုဆရာကြီးပြောတယ်လို့ပဲဟိုစောင့်ကြည့်တဲ့အလေးအထလေးနဲ့လုပ်ပြီးတော့ကြော်ဖြတ်ပါတယ်ဆရာကြီးဟုတ်ကဲ့ဟိုနောက်တစ်ခုကဒီဝိဒနာမဟုတ်ဘဲနဲ့ဟို on the spot ပေါ့ချက်ချင်း accident မျိုးဖြစ်တဲ့ဟာမျိုးကိုလည်းတတိကပ်ပြီးတော့ငြိမ်တဲ့ဝေဒနာကြတော့လိုက်ပြီးတော့စောင့်ကြည့်လို့ရတယ်ဆိုပေမဲ့ဆရာကြီးကိုရုတ်တရက်ဖြစ်တဲ့အရာကြတော့တဆင်ချင်းအ мян လိုက်စောင့်ကြည့်ရတယ်ခုတနည်းအားဆိုရှင်ဆရာကြီးနဲ့ညောင်ခဲ့တဲ့နှစ်ရက်လောက်ကဒီချိုးကန်းထဲမှာချော်လဲတာပေါ့ဆရာကြီးချော်လဲတာဆိုစပြီး slip ဖြစ်လိုက်တယ်ကတန်းတိပြီးတော့like ကြည့်ပြီးတော့မှန်မှန်ကြည့်ကြည့်လိုက်တာဆရာကြီးအဲခြေထောက်ကနေစချော်ွားတယ်လက်ကကားွားတယ်ဘယ်နေရာမှာကြပြီးတော့ဘယ်နေရာမှာထိုင်ပြီးတော့ချက်ချင်းရောက်တဲ့အချိန်စပြီးတော့ဟိုဖြစ်တဲ့အချိန်ကနေစပြီးတတိကတ်ထားပြီးတော့လဲွားတဲ့အချိန်ထိကိုတတိကတ်ထားတယ်ဆရာကြီးအဲ့လိုစောင့်ကြည့်တဲ့အလုံးနဲ့ပဲဟိုကြည့်နိုင်တယ်ဆရာကြီးဟိုညီဝေဒနာကိုညီမီးစောင့်ကြည့်တဲ့အလုံးနဲ့ခုနလိုချက်ချင်း on the spot ဖြစ်လာတဲ့ဟာကိုစောင့်ကြည့်ရတဲ့ဘောလေးနဲ့တော့နည်းနည်းကြွားရတယ်နော်ဆရာကြီး။ဟုတ်ကဲ့ကြွားတော့ကြွားတယ်ဒုက္ခကလည်း cycle လဲဘူးတယ်ဆရာကြီး။အဲ cycle လဲဘူးတော့လည်းအဲ့လိုပဲ။ liver စတင်ပြီးတော့ဝုန်းဆိုလဲပြီးတော့ကျသွားတဲ့အချိန်လဲပြီးတော့ on လဲသွားပါလားဆိုပြီးတော့စပြီးတော့ဦးဖြစ်လိုက်တဲ့အတိုင်းလဲတဲ့အထိကိုဒိုင်းစောင့်ကြည့်နေဆရာကြီး။ဟိုစိတ်ကိုမလွတ်တမ်းစောင့်ကြည့်ပါအဲ့ဒီလိုလေအပြင်မှာစောင့်ကြည့်ရင်စောင့်ကြည့်နေစိတ်ကဘလို့ဆွဲပြီးတော့ဆိုတခါကအိမ်မက်မက်တာတခါအိမ်မက်မက်ဘူးပဲမိတက်ခါကျအိမ်မက်သေးပြီးထိပါလိုက်မှတ်နေတာလိုက်မှတ်နေပြီးတော့အိမ်မက်သေးကျတော့အဲ့လိုပဲတေကိန်းတစ်ခုခုနဲ့ကြုံတဲ့ဟိုအဖြစ်ပြက်လေးတစ်ခုကိုကြုံတော့ခါကျအဲ့လိုပဲအဲတဆင်ချင်းမှတ်ပြီးတော့ဟောဒီတဘွားဒီတခါနာတော့သွားပြီပေါ့ဆိုပြီးတော့ကိုယ့်ကိုယ်ကိုယ်လေးနှလုံးသွင်းလိုက်တယ်ဆရာကြီးအိမ်မက်တဲ့တွေပါဆွဲပြီးလိုက်မှတ်တာမှတ်ရင်လည်းအဲ့လိုမျိုးလေးပဲဩဒီငြိမ်တဲ့သဘောမှာမှတ်တာတစ်မျိုးလှုပ်တဲ့သဘောမှာမှတ်တာတစ်မျိုးပါလားဆိုကိုယ့်အကူကိုယ်လေးတော့ဟို different feeling လေးပေါ့ဆရာကြီးအဲ့ဒါလေးတော့ရလိုက်တယ်ဆရာကြီးဟုတ်ပြီအမှတ်တတိလေးလည်းဟိုလိုအပ်တာရှိရင်လည်းဆရာကြီးဟိုမိတ်ကြပေးပါအောင်ရှင့်ဟုတ်ကဲ့ဟုတ်ကဲ့
ဟိုအရင်တခါပြောတာကျွန်တော်ပြန်မှတ်မိပြီဟုတ်ကဲ့ပါဆရာကြီးဒါလည်းခေါင်းကြိုက်တဲ့ဥစ္စာတညလုံးဈေးမတော့ခဲနဲ့ကြိုးစားပြီးတော့ခေါင်းကြိုက်တာလို့ဖြားတက်တာရောအဲဖြားတက်တာဟုတ်ကဲ့ချမ်းတာရောသုံးခုလုံးတစ်ပြိုင်တည်းမှတ်တာဆရာဟုတ်ကဲ့ဆိုတော့ဒါတည်းကခုနကိုငြိမ်ပြီးတော့ဒီလိုငြိမ်ပြီးတော့ဖြစ်ပေါ်လာတဲ့ပေါ့ပြံမှုတွေကိုလေ့ကျင့်များလာတဲ့ခါကျတော့ခုနလိုရုပ်ရည်ဖြစ်လာတဲ့ပေါ့ပြံမှုတွေနော်ဟိုငါကျင်မှုတွေကလည်းအလိုလျောက်ကိုပဲကိုယ်ကမှတ်မိရတာဖြစ်သွားတာဟုတ်ကဲ့ပါခုနလိုလေ့ကျင့်ဒါကြောင့်အလေ့ကျင့်ခဏခဏပြောပြတာလေ့ကျင့်မရှိဘဲနဲ့အဲ့ချင်းကြမှာဆိုရင်ဘလို့မလို့လို့မရဘူးဟုတ်ကဲ့ဘလို့မလို့လို့မရဘူးဘသူကဘလောက်ပြောပြီးပြောပြီးနော်ဟာလာဟုတ်ကဲ့ပါနောက်ဆုံးဘုရားရှင်ကိုရမကြီးလာဟောရအောင်ပါကိုနားသဘောပေါက်ချင်မှာပေါ့ပါဟုတ်ကဲ့ကိုကအခံမရှိတာဘူးအကျင့်မရှိကြရင်မလွယ်ဘူးဟုတ်ကဲ့ဘူးနော်ဟုတ်လားဒါကြောင့်မို့အချိန်တိုင်းချိန်တိုင်းကကျွန်တော်ကအလေးချိန်လေးနဲ့ပွားနေမှာတာဖြင့်နော်ကျွန်တော်သဘောပေါက်မှာဖြစ်တယ်ဒီလိုလေ့ကျင့်နေတာကလည်းခုနလိုအခက်ခဲလေးလည်းကြုံတော့ပြဿနာတွေလည်းကြုံတော့အဲ့တတိယကသူ့ကသူဦးစီးသူ့ကသူလှုပ်သွားတာများတယ်ကိုကတမင်တကာကြီးအဒရာကြီးကိုကြည်လျောင်လို့ဆိုပြီးတော့အစောပိုင်းတော့တမင်တကာကြီးကိုဒီမှာကိုသက်နိုင်ကိုဟလာဟိုငါတင်ကြိုက်ခဲ့တာကိုမှတ်မိဟာဆိုဘုရားကောင်ကိုပြီးရတဲ့အခါဒါအစောပိုင်းပဲနောက်ပိုင်းကျတော့ပြီးစရာမလိုတော့ဘူးပြီးစရာမလိုတော့ဘူးအဲ့ဒီပေါ်တဲ့အချိန်မှာပဲတခါတည်းဟိုဖြည့်ရှင်းမိတာဖြစ်သွားတယ်ဖြည့်ရှင်းမိတာလည်းကိုကဖြည့်ရှင်းတာလည်းပုံဘူးသူ့ရဲ့ဒီဓမ္မသဘောတွေကဖြည့်ရှင်းသွားတာအခုတော့သူစားကြီးကအရင်ကတော့လို့ခေါင်းကြိုက်တယ်ဖြားတယ်ချမ်းတယ်တုံတယ်စသဖြင့်ဒါတွေကခဏခဏကြုံခဲ့ပြီးတော့ဖြည့်ရှင်းလာခဲ့တော့အခုလိုချော်လဲတဲ့စက်ကဲမောက်တဲ့တကူဖြစ်တယ်ဆိုရင်ဖြည့်ရှင်းနည်းကကိုယ့်ရင်ထဲမှာကအဖြေရရှိပြီလားနေ့စနစ်ကရှိပြီလားအဲ့ဒီနေ့စနစ်ကပဲသူကသူလှုပ်လှုပ်သွားတာဟုတ်ကဲ့ကိုယ်တမင်တကာလိုက်လို့ကြာမလိုတော့ဘူးဟုတ်ကဲ့ဟမ်မလိုတော့ဘူးဒါကဒီလိုပဲလေ့ကျင့်သွားမှာပါပဲဆရာကြီးကမသိစိတ်လို့ခေါ်တာပေါ့နော်ဆရာအဲဟိုအင်္ဂလိပ်လိုပြောတာ unconscious mind ပေါ့ကျွန်တော်ကတော့ဒါမသိစိတ်လို့မသုံးချင်ဘူးဘာလို့ဆိုဒီစိတ်ကမသိစိတ်ဆိုတဲ့စကားလုံးနဲ့အယံကိုမြင်တယ်ဒါကကျွန်တော်တို့သိစိတ်ဆို mindful conscious mind ဘဝစိတ်လည်းမဟုတ်ဘူးဘဝစိတ်ဆိုတာဘာမှမသိဘူးနော်ဒီစကားလုံးနဲ့ထိုက်တန်တဲ့စကားလုံးအင်္ဂလိပ်မှာမရှိဘူးဟုတ်ကဲ့မရှိဘူးဒါကဘာလဲဆိုတော့ကျွန်တော်တို့ဒီလေ့ကျင့်လာတဲ့ mindfulness နော်တတိဆိုတာကဒီ mindfulness consciousness conscious ဆိုတာသိမှုသိမှုမှာရှိတော့ conscious ဖြစ်တဲ့အချိန်မှာသိတယ်တတိတို့ဝရိယတို့တမာတိတို့ပညာတို့ပေါင်းစပ်ထားတဲ့အတွက်ကြောင့်မလို့အဲ့ဒီကစွန်းအားကိုယ်ထဲမှာဂိမ်းအောင်နေတာဟုတ်တယ်အာပဋ္ဌာန်းနဲ့ရှင်းမှာရမှာကံကတော့ပြီးခဲ့ပြီကံရဲ့တတိကခြံရတယ်ဟုတ်ကဲ့ကံဆိုဒီကအခုပြီးသွားပြီဟုတ်ကဲ့နော်အခုဒီအမိတ်ဆွေတို့ကျွန်တော်စကားပြောတယ်ပြောပြီးပြီးသွားပြီဒီကံမြောက်သွားပြီးပြီးသွားပြီဟုတ်လားကံကပြီးသွားပြီပြောနေစင်းမှာထားရှိတဲ့စေတနာတွေတရားတွေမေတ္တာတွေစသဖြင့်ကြာဒါတွေကပေါင်းစုထားကြအင်အားဖြစ်နေဟုတ်ပါပါဒါတွေကမပြည့်ပြည့်တဲ့အင်အားတွေဟုတ်ပါပါဟုတ်လားတောက်လျှောက်ကိုပါသွားတဲ့အင်အားတွေအချိန်တိုင်းအချိန်တိုင်းမှာဒါလေးတွေပြန်ပြီးတော့သူ့အတူပြန်ပေါ်လာပြီးတော့အကျိုးသိမ်းမှုဖြစ်သွားတာဟုတ်ကဲ့ပါရှင်။နော်ဒါပထမဆုံးเนาะအများကြီးရှင်းပြလို့ရတယ်။ဟုတ်ကဲ့ပါရှင်။နော်အဲ့တော့ဘာခုံမလဲဆိုတော့မတိစေလဲမဟုတ်ဘူး၊ဘဝင်စေလဲမဟုတ်ဘူး။ကျွန်တော်တို့ပြုကျင့်ထားတဲ့ဘာဝနာအကျိုးတတိတွေလို့ပြော။ဟုတ်ကဲ့။အဲ့လိုမှ၄နံပါတ်။ဟုတ်ကဲ့။နော်ကျွန်တော်တို့ကဲမှာလဲအဲ့ဒါပဲ။ဟုတ်ကဲ့။အဲ့ဒါပဲကဲမှာ။နော်ဘယ်အချိန်ဘယ်လိုပုံစံနဲ့ဘာယောဂဖြစ်မလဲဘယ်လိုသိမလဲဘာဖြစ်မလဲဘယ်သူမှမသိဘူး။ဒါပေမဲ့ကျွန်တော်တို့မှကဲစရာရှိနေပြီ။အကဲစရာပါပဲကျွန်တော်တို့ဒီလိုအားထုတ်ထားတဲ့ဘာဝနာတတိတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါအဲ့ဒါတွေကအလုံးလုံးသွားတာလုံးလုံးနေတာလုံးလုံးနေတာနော် auto mindset ပေါ့နော်ဆရာအဲအဲ့လိုပေါ့နော်သူကသူလုံးသွားတယ် auto mindset တဲ့ပြောလို့ရသူတို့စမ်းစမ်းတွေ့လဲသူကသူအခက်အခဲဖြစ်တဲ့ကမှာသူကသူဓမ္မတွေအလုံးလုံးသွားတယ်ကိုယ်တဏ္ဍာလည်းလုံးလုံးသွားတယ်မဆန္ဒလည်းလုံးလုံးသွားတယ်သတ်မှတ်သူစာလည်းလုံးသွားတယ်တင်ပြဖို့ factor ခြင်းနာမတူတာနော် story ဒါမတူတာအလုံးလုံးပုံအကုန်လုံးတူတူပဲဟုတ်ကဲ့ပါရှင်။အကုန်လုံးတူပဲကျွန်တော်အကုန်လုံးမြင်လာပြီသား။ဟုတ်ကဲ့ပါရှင်။ဟုတ်လား။အလုံးကအကုန်လုံးတူတူပဲအကုန်လုံးမှန်တယ်။ဟုတ်ကဲ့ပါရှင်။ကိုပြုကျင့်ထားခဲ့သောအလေးချင်းများရဲ့ဘာဝနာအစွမ်းတတ္တိတွေကအကျိုးသိအောင်လုပ်သွားတာ။ तू ကဒီမှာအကျိုးသိအောင်ဒီလုပ်သွားလို့အဲ့ဘာဝနာတတ္တိတွေကုံသွားတော့မကုံမြန်ဘူးဗျ။ဟုတ်ကဲ့
ထပ်ပြီးတော့ပိုးသွားပြန်အောင်ဟုတ်ကဲ့ပါအာဒီဝနာဖြစ်သွားပြန်အောင်ဟုတ်ကဲ့နော်အရင်ကဟာကြောင့်အခုထပ်လို့လောက်တာနဲ့တခါတည်းရန်နဲ့ထပ်ပေါင်းအတိုးရင်ပေါင်းထပ်ဖို့နောက်တခါထပ်ကြုံတခါထပ်လို့အဲ့လိုသွားနေမှာဟုတ်ကဲ့အဲ့လိုသွားနေမှာနော်အဲ့ဒါဘာဝနာရဲ့အကျိုးပဲဟုတ်ကဲ့ဟုတ်လားအခုဒီနေ့ဆွေးနွေးတဲ့သူ၄ယောက်စလုံးကဒီကြိုးတွေပြောနေမိမိပြုကျင့်လာတဲ့မိမိလေ့ကျင့်လာတဲ့ဘာဝနာရဲ့အကျိုးသက်တည်တွေကိုလက်တွေ့ဘဝမှာဖြည့်ရှင်းသွားတာသူကသူဖြည့်ရှင်းသွားတာကိုယ်ကတပင်ကလိုက်ဖြည့်ရှင်းတာမဟုတ်ဘူးအဲ့ဒါပဲတရားအထုတ်ခြင်းအကျိုးရလက်ကဘင်းအဲ့ဒါပဲဟုတ်ကဲ့ဘယ်ဘုရားမှလာလောက်တာမဟုတ်ဘူးဘယ်တကူရှင်အောင်ကျွန်တော်တို့လာလောက်ပြီးတာမဟုတ်ဘူးအဲ့ဒီအချိန်မှာဘသူ့ဘုံမှလည်းတာနေကြအောင်လို့ကိုယ့်ရဲ့အလေးချင်းကိုယ့်ရဲ့အထုတ်မှုကိုယ့်ရဲ့ဘာဝနာတတိတွေကအလိုလိုကိုလာပြီးတော့ကိုဘာဝနာလုပ်ဖြစ်အောင်လည်းတိုက်တွန်းတယ်သူတို့အကျိုးသက်ရောက်မှုတွေလည်းလာပေးတယ်ဒီတဲ့ကောင်းတဲ့တရားမရှိဒီတဲ့ကောင်းတဲ့အလေးချင်းလည်းမရှိနော်တကယ်ဟုတ်လားမှတ်သားနေလို့လားမသိဘူးဆရာကြီးအဲ့လိုမျိုးမှတ်နေလို့ရှင်တအားကြီးဆူဆူဝဝတန်ရည်ကမဖြစ်လိုက်ဘူးဆရာကြီးဒါဗောဒါဗောဒါဗောဟုတ်တယ်မလားဆူဝဝတန်ရည်ဖြစ်လိုက်ခုနစလစ်ဖြစ်သွားတဲ့စိုက်ကလေးသားသတိစထားလိုက်တာ ਨੇ တာနာရယ်အကုန်လုံးတော့ပေါ်ပါလာတာဟုတ်ကဲ့ပါဆရာကြီးတော့ပါလာတာနော်ဓမ္မတရားတွေအဲ့လိုတွေအဲ့လိုတွေတတိကောင်းတာဟုတ်ကဲ့ဒါလည်းဖရားတွေ့လို့ဖရားပြောခဲ့လို့ကျွန်တော်တို့ကသဘောပေါက်ခဲ့တာသူပြောနိုင်တာဟုတ်ကဲ့ပါဆရာကြီးမနေ့ကဟိုဓမ္မအလင်းဆရာကြီးဥမြတ်တဲ့ရဲ့ဟိုအွန်လိုင်းတရားစခန်းမှာလာပြီးတရားချင်းမြင်ပူပါတယ်ဆရာကြီးအဲ့မှာဓမ္မတရားစခန်းဝင်ပါတယ်ဟောဟုတ်ပြီဟုတ်ပြီအွန်လိုင်းတရားစခန်းဟုတ်ကဲ့ဟာသူတို့ဖိတ်တော့ကျွန်တော်ပြောခဲ့တာလားနော်အဲ့မှာပြောခဲ့ဆောင်းလေးလက်ဆောင်ပေးတည်းရယ်ဆရာကြီးဟုတ်လားမမှတ်မိတာဟုတ်ကဲ့ပါဆရာမမှတ်တော့နော်ဒါကအဲ့ဒီတော့ပတန်းဥမြင့်သိန်းဒီနဲ့တဲ့ပေါ့ဒီနဲ့တဲ့ပတန်းဥမြင့်သိန်းဟုတ်ကဲ့ပတန်းဥမြင့်သိန်းကသူပတန်းတင်တန်းသားတွေကိုအဲတပြောပြပါစုဖိတ်လို့ဟုတ်ကဲ့ပါဆရာပြောပြတယ်နော်ပြောပြတယ်ဘုဒ္ဓတာများစွာပြောကြပြလို့လဲကျေးဇူးတင်ပါတယ်ဆရာကြီးမှတ်မိသေးတယ်ဆရာကြီးတို့ဟုတ်ကဲ့အဲဒီအထက်ကြီးညိုလေးစားမိပါရဲ့ဆရာဟုတ်ကဲ့အဲဒီတော့ကပြောခဲ့တာလဲမှတ်မိသေးတယ်ပထန်းသူတော်မဟာပထန်းကျိုင်းကြီးညွှန်နေတာပါငါ့ဥဒွေကြီးညွှန်နေတာနော်ဟုတ်လားပြပါဆရာဘုဒ္ဓဆရာကြီးဦးမြင့်သိရှိမှာပဲတက်နေပါတယ်ဆရာကြီးအဲဘယ်ပထန်းရုပ်ဖတ်နည်းတွေရောရုပ်ဖတ်နည်းတွေလည်းသင်ပေးတယ်အချားနေရာလေးတက်နေပါဆရာကြီးအဲအချားနေရာတွေကနေဖိတ်ခေါ်နေသူတို့ live ရုပ်ပေးတယ်အမြဲကင်းအောင်ဇီဝပြပြပါညာစသဖြင့်ပေါ့လေဆက် live ရုပ်ပေးတာတွေ့တယ်ခင်ပါတယ်မိမိသိင်းကလည်းကျွန်တော်ကိုဟိုသူတို့ private တရားစခန်းလေးဖွင့်ခြင်းတယ်ဆိုပြီးတော့ခေါ်ရရှိတယ်အဲမလုပ်ပေးနိုင်ဘူးချိန်နေမပေးသေးဘူးနော်သူတို့အဖွဲတွေပေါ့တရားအထုတ်နေသင်ပေးပါလို့ပြောရရှိတယ်အဲတုန်းကအဲသူတို့အသင်းမှာစပြောခဲ့တဲ့စကားလေးမှတ်မိသားແປປະທານຢູ່ນີ້ລະສໍລະປະທານກໍແແມ່ແມ່ແມ່ປ ્યો ມແອາຣາມະນາປິສຍໍລີນາຣູປາຍາຕະນາສັກກະວິນຍານະດາດີຍາຕັນຕະມຍດກະນິສະດໍມານາອາຣາມະນາປິສິນາປິສຍໍໄຊສາຈ້ອງລີ້ຢູ່ແດດິທິປຶດເດຈົນປ ્યો ແກ່ໄປດາພະຍາອະທຸດຕ້ອງປ ્યો ແກ່ໄປດາອາອາຣາມະນາຣູປາຍາຕະນາສັກກະວິນຍານະຜິດເດຕັນຕະມຍດກະນິສະດໍມານາຕູ້ນະອະລາດູອະຈາດຍາດີຜິດເດນາဒါအာရမဏအာယုံရဲ့အကျိုးကျေးဇူးဖြစ်တယ်အဲ့တော့အာယုံကြောင့်အာယုံ द्वारा တိုက် द्वारा တော့မပါဘူးအိုက်စာကောင်မှာအာယုံနဲ့စိတ်ဖြစ်တယ်အာယုံကိုရှုမလားစိတ်ကိုရှုမလားဘယ်လိုရှုမလဲသူသင်ပေးခဲ့တာနားမလည်သေးဘူးနော်ဟုတ်ပြီကျေးဇူးကြီးပါဆရာကျေးဇူးလက်တင်ပါတယ်ဆရာဝန်တာပါတယ်အခုဆိုရင်ဒီအဖွဲ့သူဖွဲ့သားတွေအတော်ကြီးကိုသဘောပေါက်လာပြီကိုဘာလို့တရားအထုတ်တာလဲကိုဘက်ကိုတည်လာပြီဘုရားအကျိုးတွေလက်ရှိခံစားနေရတယ်တော်စင်မောက်ပြောဦးမလားတော်ခင်မာကြီးတို့ပြောဦးမလားကျေးဇူးဥပ္ပံပါတယ်ဟုတ်ကဲ့ဟုတ်ကဲ့ဝန်တာပါတယ်ကျွန်တော်တို့ကလည်းဒါလေးတွေပဲပြောပြပေးနိုင်တာပါနော်ကိုစားဘူးထားတဲ့စားတော့လေးနောက်လူမျက်ဝေကျွေးတဲ့သဘောပါပဲဟုတ်ပြီတော့ခင်ဗျာပြောပါအောင်ဒီနေ့ကျွန်တော်ဝင်လာနည်းနည်းနောက်ကြလို့အချိန်ပူပေးရမယ်ဟုတ်ကဲ့ဆရာဆရာကျွန်မလေးဒီမှာဟိုအမိသားလေးကိုပြောချင်ပါတယ်ဆရာရှောက်ရှောက်ချင်ပါတယ်ဆရာဟုတ်ဟိုအပေါ်နော်ဆရာကျွန်မဒီဆရာနဲ့ဒီဝိပဿနာသင်တန်းဒီစတဲ့တုန်းကကြတော့စစကျွန်မတို့အဆိုးဆုံးပါဆရာ15မိနစ်လောက်ဆိုလို့ရှိရင်ဟို6လောက်တည်းကနာကျင်ပြီးတော့
เสียเอาเลยไอ้หนูอ่ะคณะๆชอบเผยอ่ะเลยเสียโหเสียไอ้หนูอ่ะจ้ะรอจมารู้โหกูมาผิดตาหมดกูญาติสวดเสียมาแล้วผิดเลยตะชาตัวนี้มาแล้วดิโลผิดตาเว้ยเอออะไรမျိုးนี่เสียจมารู้ตื่นจ้าว่ะเลยเสียแล้วတော့เสียจมารู้ตีนี้คันอ่ะมั้ยเสร็จชิอ่ะมั้ยสร้างจิอ่ะมั้ยรู้ตัวบ่ล่ะอ่ะมาโหจิอ่ะมั้ยบ่เนาะเสียไอ้โหนี่ ဟုတ်ကြပါဘူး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 ဟုတ်က
Say she be all, then you can have me born or go day out of your damn who Janet will let you look your diary so well, Elodie, but a man alone been there. Don't be there, Kajaro, say, Eddie Ma. Not a Hollywood, they charge you like their Kajaro. Purari Pilare, Purani Biro, the period I do the Larabosia, Purani Biro, Genali Pilare, Genale Siao, Burao, Genaoa, that the matem hopeful. Oh, your light, then light, Eluli, she lies here. Eric Kajar, Eluli, the PV, Mayene, Akusia, Jamadi, Fukala Tibono, O Tanai, Quella Tiro, Sia, Jadavisia, O A Tedo, Bobido, Matai, Bobido, Madidusia, Yamiaro, a coochini tiaro, anyhow, Jama, Siao, Simbi Larabosia, Erasia, Jama, Eric, who. Say, you can't have a Halle nature, my little Loki be or the PV, big air, Conalala Vasa, be or a cootie, do the Lara Libo, say, Jama Arali Chibare. Say, I know, though, Jama, you know, and see, I let a cash of Puare, Jama, then I said, don't Lungero, set the Nilaga, or Yoga Widena, Pinitan and Chibare, say, they love the happy day, they love the happy day, Kama, Jama. I don't want blue singing, or I don't want to say, they ask a kind of wind bay mellow. O Diri Shajai, Matagar Alem Mishiro, the A Yoga Widena, Bintane Kama, Mamana Mausia, Mamana in a Kajaro, Jama, Pataman, the Longuin like that, Lua Bono, they do, they met the Dan Yogeno, but do where people, the Yamare, who led the Yamare, the Chalule, the Mare, Eluli, do like that, now do Jama, do Eric Gala, Tilocate, Pudu Lirio, Jama. I will be like that. They know Janaria Bama Kune Mabau, could you look there, Kuduri, Agudure, Kune, Bama, so be better. Ma, Elumuli, Nelung Dune, don't be the Kaja, Jama, Amira, Jama, Siao, Trenagondomaga, or Amira, or Juni Jalu, Shibarasia. Eddie Kama, Trenagondomba, Jama, you like there, Kajaro. But I might use it to know Mamma or May Ejama, say, I now nay allow. Don't allow she the Kaja, the Kajama, the PV in Eddie, see I let the Pekura Bosia, say Kuro, Yoga let the Dare, Eddie Kama, Jama, oh, Najin Biro, Dora, my Pipene, oh, Natayoni, Mimi Mubosia, Etayoni, Miamarisia, Jama, BD Pibare Bosia, Siano, Edo and Jaro, Jama, Baja, Elu Pide Surao, Madiga was here. Oh, good. Then I go to my Bianca Pania, so I let Belujan, so I'm a deal, or did I make the good Unijan Mulura? You like the Boshi, what is here? A Kusia, Gudima, Jamaro, Dima, or Jamadin, or Ubadana, then at the time like the Kaja, Jala, the Kaja, or say I let Shinja, the Pare, say I brace at the Mobo, but the non-wale, Jamaro, the Desia. Eddie Kamasia, Jamakuma, Tilada, Edo, Jamaluda, Ayo. Young like there, the boys was here, a curosia, Libaris here, who is you know, Bajan, look at this, where Madiusia, Gaunaro, Jaguararo, Didesia, a curo, De Chaja, Shishinle, Divaris here. A curos here, a genesa Lucy in Jamali, or a widena chirau genar, genar or genaris here, who can I she got a was here, alumuli. ဖြစ်ပါတယ်ဆရာကျွန်မအဲ့ဒါလေးကိုဆရာကိုရှောက်တင်တာပါဆရာဆရာကိုလည်းကျေးဇူးအများကြီးလည်းတင်ပါတယ်ဆရာဟုတ်ပြီဟုတ်ပြီဟုတ်ပြီเนาะဒီလိုပေါ့เนาะဒါကကိုကတရားတော်နည်းဖြင့်เนาะကိုရဲ့ခက်ခဲတွေကိုရဲ့စိတ်ဆင်းရဲမှုကိုဆင်းရဲမှုတွေကို
အဲရင်ဆိုင်နီးပေါ့လေနော်ဟုတ်ပြီဟုတ်ပြီဆရာဒီလိုပဲသွားကြအားလုံးရကြမယ်နားကြမယ်နောက်ရက်ပြန်တွေ့ကြမယ်အခုကသာသာပြေဆိုနောက်တစ်ပတ်အင်္ဂါမှတွေ့မယ်နော်ဒီကြားထဲမှာဟိုကစနေနေ့ကစနေနေ့ကနေပေါ့စနေနေ့ကဘယ်သူ6နာရီခွဲနော်6နာရီခွဲဟုတ်လားဟုတ်လားသိကြပါလားချိန်လေးပြခဏခဏပြောင်းလို့စနေနေ့ပြောမှာဘယ်သူလဲဒေါ်ဆန္ဒလား6နာရီခွဲနဲ့တွေ့နော်ဟုတ်ပြီဟုတ်ကဲ့ပါဆရာဆန္ဒပြောပါပါဟုတ်6နာရီခွဲနော်မနေ့ပြန်ကတော့နေ့ပြန်တော့စီစဉ်မရှိဘူးနဲ့တွေ့နေ့ပြန်တော့ပုံမှန်တရားထိုင်ပဲရှိမှာနော်ဟုတ်လားစနေနေ့6နာရီခွဲပြန်တွေ့ကြမယ်နော်အားလုံးဓမ္မ sharing ကကြတော့ဟိုအပြီးမှာဓမ္မ reading ဆက်လုပ်မှာပေါ့နော်ဆရာအေးပေါ့အေးပေါ့အေးပေါ့အေးဓမ္မ sharing လုပ်မဲ့သူကဘာတူလဲဒီတစ်ပတ်ကဘာတူပါပြောကြအောင်ဓမ္မကဟိုဟာလေးဆရာဟိုဖောင်ထဲမှာဖြည့်ထားတာတော့အင်္ဂယ်ဥနေဝင်တယောက်ပဲရှိပါသေးရဲ့ဆရာဟုတ်ဦးဘလူဦးနေဝင်ဟုတ်ပြီဟုတ်ပြီရပါတယ်ဒီမှာဒီမှာဆရာကစပြောလိုက်ရင်နောက်ဖြစ်သွားမှာဒီယာကခုနကပြောတဲ့ဒီအစီအစဉ်များအကုန်လုံးတောက်လျှောက်သွားနေတဲ့အစီအစဉ်နော်ဟုတ်လားဒီအစီအစဉ်တွေမှာအကုန်လုံးပါဝင်ကြပါပါဝင်တာကဟိုမိမိတို့ရဲ့ကိုယ်ကြီးကိုယ်သေးမြင့်မားလောက်ကျွန်တော်လုပ်ပေးတာနော်ဟုတ်လားကိုကိုတိုင်းလေ့လာတဲ့စာပဲဖတ်ဖတ်တရားပဲနာနာတရားပဲအချင်းချင်းကိုယ်သဘောပေါက်တဲ့လောက်ကိုလာပြောတာဘသူမှဆရာတို့တရားလေးရှိရလေ sorry ဘသူမှဒါညာနုံးပြ perfect ဖြစ်နေတာမဟုတ်ဘူးနော်ဟုတ်လားဒီလိုတွိုင်းတွိုင်းပြောတွိုင်းနဲ့မှာပဲကိုယ်သဘောပေါက်မှုတွေလည်းတိုးတက်လာမယ်အခြားသူတွေနဲ့မျှဝေရင်လည်းဟိုစီစီလုံးလုံးလေးပို့ပြီးတော့တွားဖြစ်သွားတာပေါ့နော်ဟုတ်လားတယောက်တည်းလုံးနေရင်တခါတခါချောနေတတ်တယ်အပြင်းနဲ့ကြီးနေတတ်တယ်နော်ဒီလိုစူပေါင်းပြီးလုံးလိုက်တဲ့အခါကျတော့ဟိုသူ့ကသူတွဲခေါ်သွားလို့ဖြစ်သွားတာပေါ့နော်ကိုရည်ချင်းတွေလည်းထွက်ပေါ်လာတာပေါ့ဟုတ်ပြီလားဒါကြောင့်လို့ဆိုတော့တရားသဘောပေါက်တယ်ဆိုတော့ကိုသဘောပေါက်ပြီးရင်တခြားသူတွေမျှဝေပေးရမှာမျှဝေပေးရမှာနော်ဒါမှအကျိုးရှိမှာပေါ့ဟုတ်ပြီလားဟုတ်ပြီဟုတ်ပြီဒီဒီပါအဲ့ဆိုရင်နေ့ပြန်တော့ပုံမှန်တရားထိုင်နေရှိမယ်စနေနေ့က6နာရီခွဲမှာစာဥပတ်ဆွေးနွေးပွဲရှိမယ်ဟိုက7နာရီလား7နာရီခွဲမှာလားဟုတ်ပါ7ခွဲကမိမိတို့ရဲ့အတွေ့အကြုံဖလှယ်ခြင်းအစီအစဉ်ပေါ့နော်ဟုတ်ပြီနော်ဒါကအားလုံးလုပ်ကြအောင်ပါဗျအားလုံးလည်းစာအုပ်ဖတ်တာလည်းမဖတ်တတ်လို့ရှိရင်ပြောကုညီတောင်းပြောပေးမယ်ဖတ်ဖို့ဖန်နီတင်ပြဖို့တင်ပြနီးဒါလေးတွေကနော်ပြောပြသွားလို့ရှိရင်ကိုကနောက်လူတွေကို lesson ကနေကပြောတဲ့အခါမှာအများကြီးခီးရောက်သွားမယ်နော်ဒီတဲ့ကောင်းတဲ့ဒါနမရှိဘူးဟုတ်လားဒီတဲ့ကောင်းတဲ့ဒါနမရှိဘူးညာဓမ္မဒါနအကောင်းဆုံးပဲနော်ဒီလိုခွင့်ရည်တွေရအောင်ဖန်တီးပေးတဲ့ we believe we hope ကိုလည်းကျေးဇူးတင်ပါတယ်နော်အလုံးပဲနောက်နေ့ကြတွေ့မယ်ဒီနေ့နားကြမယ်နော်ကျေးဇူးပါဆရာဟုတ်ကဲ့